Uya bianya, uya ga kita, uya ga kita. Karena ngapa jumlah nabaru, cicit cicit. Karena ngapa jumlah diaru, cicitnya uya. Karena ngapa jumlah diaru, cicitnya uya. Nak hubung le do karena ngapa jumlah diaru, cicit cicit. Uya biya. Iro di niama karena ngapa cicit cicitku, siu maswa. Nale mujaja me karena ngapa kita baca karena ngapa kita baca dia jauh dia nabagu nale tinggi biri kama tu karena ngapa yung nanti arudi anisa duka nada cumnya buamnya atu ta uya biya nyang itu kok saya meninya biya cara deh karena ngapa cicit cicit sudah aja ini dia nabagu siu masuk biada nale ya me, karena ngapa bajang pie, karena ngapa bajang pie, jika pisi abriganya siu masuk tinggi dan jauh taro, karena ngapa pisi jauh ini nale, cuci jauh ini nale di, saya meninya biada redai, karena ngapa debaje, berisnya, ibu karena bajang pie. Ate jauh bisu ba jauh naba jauh pie, ate jauh ngap ludo, awisa tenaga bisu ba jauh ngap ahara. Urne kana ba jauh pie, ate jauh bisu ba jauh dia naba jauh pie, ate jauh ngap ludo, awisa tenaga bisu ba jauh ngap pada. Tinya kana ba jauh pie, ate jauh bisu ba jauh dia naba jauh pie. Ate jangga beluru awisa tenaga bisu ba jangga pada. Tingkare kana ba jang pie, ate jang bisu ba jang dia naba jang pie, ate jangga beluru awisa tenaga bisu ba jangga pada. Wujane kana ba jang pie, ate jang bisu ba jang dia naba jang pie, ate jangga beluru awisa tenaga bisu ba jangga nayo. Karena ngapa debayan pie dia, apa? Mama lesa. Karena ngapa debayan pie dia ni terori. Aku nu ngapa rumpang itu. Karena ngapa di bajang pie, ada jang bisu bajang na bajang pie, ada jang ngapa dulu, wisa tenaga, bisu bajang ahara, pada, nayo, apa? Mama lesa. Ada bisu Amerika yang nuap biasa ada. Jika di pisi Amerikanya biada le ataima, abu resu bama pijau ma puja melu. Jika pijau no biada bial, saya meninya Bali do lare ni dai. Yubekana pisi ajang ini siu meswa. Awisa temuria, yuba temurio, tanah temuria, yuba temurio, kama temuria, yuba temurio. Ara temuria, yuba temurio. Awisa temuria, awisa picen jauh yuba temurio. Yau picen di hodi pi. Tanah temuria, tanah picen jauh yuba temurio, yau picen di hodi pi. Kama temuria, kan picen jauh yuba temurio, yau picen di hodi pi. Dah yuba kan ada. Jika mereka urusnya kan ajar. Wisa temuria urana temurio, tanah temuria urana temurio, kama temuria urana temurio, pada temuria urana temurio. Wisa temuria, wisa picen jauh urana temurio, urana picen di hodi pi. Tanah temuria, tanah picen jauh urana temurio, urana picen di hodi pi. Kama temuria, kan picen jauh urana temurio, urana picen di hodi pi. Pada temuria, pada picen jauh urana temurio, urana picen di hodi pi. Urana kana bajang pi, awisa tenaga pada jang pi. Palio, no? Mama lesa. Biro mas, tinya kana bajang pi. Palio, awisa temuria, tinya temurio, tanah temuria, tinya temurio. Kama temuria, tinya temurio, pada temuria, tinya temurio.
ဝိဇ္ဇာသမုဒိယဝိဇ္ဇာဖြစ်ခြင်းကြောင့်ပညာသမုဒိယောပညာဖြစ်ခြင်းသည်ဟောသည်ဖြစ်တဏှာသမုဒိယတဏှာဖြစ်ခြင်းကြောင့်ပညာသမုဒိယောပညာဖြစ်ခြင်းသည်ဟောသည်ဖြစ်ကာမသမုဒိယကံဖြစ်ခြင်းကြောင့်ပညာသမုဒိယောပညာဖြစ်ခြင်းသည်ဟောသည်ဖြစ်ဖတ်တာသမုဒိယဖတ်တာဖြစ်ခြင်းကြောင့်ပညာသမုဒိယောပညာဖြစ်ခြင်းသည်ဟောသည်ဖြစ်ဟောတာပညာခန္ဓာဖြစ်ခြင်းရဲ့အကြောင်းအဝိဇ္ဇာတဏှာကံဖတ်တာအတေအကြောင်းနဲ့ပြစ္ဆုတ်ပန်အကြောင်းသင်္ခါရခန္ဓာဖြစ်ခြင်းရဲ့အကြောင်းရင်းဝိဇ္ဇာသမုဒိယသင်္ခါရသမုဒိယောတဏှာသမုဒိယသင်္ခါရသမုဒိယောကာမသမုဒိယသင်္ခါရသမုဒိယောဖတ်တာသမုဒိယသင်္ခါရသမုဒိယောဝိဇ္ဇာသမုဒိယဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရသမုဒိယောသင်္ခါရဖြစ်ခြင်းသည်ဟောသည်ဖြစ်တဏှာသမုဒိယတဏှာဖြစ်ခြင်းကြောင့်သင်္ခါရသမုဒိယောသင်္ခါရဖြစ်ခြင်းသည်ဟောသည်ဖြစ်ကာမသမုဒိယကံဖြစ်ခြင်းကြောင့်သင်္ခါရသမုဒိယောသင်္ခါရဖြစ်ခြင်းသည်ဟောသည်ဖြစ်၏ဖတ်တာသမုဒိယဖတ်တာဖြစ်ခြင်းကြောင့်သင်္ခါရသမုဒိယောသင်္ခါရဖြစ်ခြင်းသည်ဟောသည်ဖြစ်အဝိဇ္ဇာတဏှာကံဖတ်တာကြောင့်သင်္ခါရခန္ဓာဖြစ်ဝိညာဉ်ရဲ့ခန္ဓာဝိညာဉ်ရဲ့ခန္ဓာဖြစ်ခြင်းဝိဇ္ဇာသမုဒိယဝိညာဏသမုဒိယောတဏှာသမုဒိယဝိညာဏသမုဒိယောကာမသမုဒိယဝိညာဏသမုဒိယောနာမရူပသမုဒိယဝိညာဏသမုဒိယောဝိဇ္ဇာသမုဒိယဝိဇ္ဇာဖြစ်ခြင်းကြောင့်ဝိညာဏသမုဒိယောဝိညာဉ်ဖြစ်ခြင်းသည်ဟောသည်ဖြစ်တဏှာသမုဒိယတဏှာဖြစ်ခြင်းကြောင့်ဝိညာဏသမုဒိယောဝိညာဉ်ဖြစ်ခြင်းသည်ဟောသည်ဖြစ်ကာမသမုဒိယကံဖြစ်ခြင်းကြောင့်ဝိညာဏသမုဒိယောဝိညာဉ်ဖြစ်ခြင်းသည်ဟောသည်ဖြစ်နာမရူပသမုဒိယနာယောနှစ်ပါးဖြစ်ကြောင့်ဝိညာဏသမုဒိယောဝိညာဉ်ဖြစ်ခြင်းသည်ဟောသည်ဖြစ်အဝိဇ္ဇာတဏှာကံနာယုတ်ဝိညာဉ်ခန္ဓာဖြစ်နော်မှန်ပါတယ်ဆရာဒါခန္ဓာ၅ပါးရဲ့ဖြစ်လာသောအကြောင်းရင်းဒါတို့ပြစ္ဆပရိက္ခဉာဏ်တို့လည်းပြခဲ့ပါနော်မှန်ပါတယ်ဆရာနားလေနားလေပါဆရာဒီဘက်ခန္ဓာဘာကြောင့်ဖြစ်အတေကြောင့်ပြစ္ဆုတ်ပန်အကြောင်းတရားနှစ်ပါးကြောင့်ဖြစ်ပါတယ်အတေကြောင့်ဘယ်လိုလိုအဝိဇ္ဇာတဏှာကပါဆရာပြစ္ဆုတ်ပန်အကြောင်းကအာဟာရပါဆရာဝေဒနာခန္ဓာဘာကြောင့်ဖြစ်အတေကြောင့်ပြစ္ဆုတ်ပန်အကြောင်းတရားနှစ်ပါးကြောင့်ဖြစ်ပါတယ်အတေကြောင့်ဘယ်လိုလိုအဝိဇ္ဇာတဏှာကပါဆရာပြစ္ဆုတ်ပန်အကြောင်းကဖတ်တာပါဆရာသင်္ကြန်ခန္ဓာဘာကြောင့်ဖြစ်အတေကြောင့်ပြစ္ဆုတ်ပန်အကြောင်းတရားနှစ်ပါးကြောင့်ဖြစ်ပါတယ်ဆရာအတေကြောင့်ဘယ်လိုလိုအဝိဇ္ဇာတဏှာကပါဆရာပြစ္ဆုတ်ပန်အကြောင်းကဖတ်တာပါဆရာသင်္ခါရခန္ဓာဘာကြောင့်ဖြစ်အတေကြောင့်ပြစ္ဆုတ်ပန်အကြောင်းတရားနှစ်ပါးကြောင့်ဖြစ်ပါတယ်ဆရာအတေကြောင့်ဘယ်လိုအဝိဇ္ဇာတဏှာကပါဆရာပြစ္ဆုတ်ပန်အကြောင်းကဖတ်တာပါဆရာဝိညာဉ်နဲ့ခန္ဓာဘာကြောင့်ဖြစ်အတေကြောင့်ပြစ္ဆုတ်ပန်အကြောင်းတရားနှစ်ပါးကြောင့်ဖြစ်ပါတယ်ဆရာအတေကြောင့်ဘယ်လိုအဝိဇ္ဇာတဏှာကပါဆရာပြစ္ဆုတ်ပန်အကြောင်းကနာယုတ်ပါဆရာအေးဟုတ်ဟုတ်ပြီမှန်ပြီရတယ်ဒါတော့မေ့နေပါဘူးနော်မမေ့ပါဘူးအဲ့ဒါခန္ဓာ၅ပါးမူလဖြစ်လာရင်အကြောင်းရင်းဟိုပစ္စယပရိက္ခဉာဏ်တော့တော်တော်လေးကြာရဏပြလာခဲ့ပစ္စယပရိက္ခပစ္စယဆိုတာအကြောင်းပရိက္ခသိသိတာခန္ဓာ၅ပါးတို့ဖြစ်လာတော့အကြောင်းရင်းကိုသိသိတော့ဉာဏ်ပစ္စယပရိက္ခဉာဏ်နော်မှန်ပါတယ်ဆရာအဲ့ဒီတော့ခန္ဓာ၅ပါးဖြစ်လာတော့အကြောင်းရင်းပစ္စယပရိက္ခဉာဏ်ပြတဲ့နေရာမို့လို့ခန္ဓာ၅ပါးဖြစ်လာတော့အကြောင်းရင်းသာထီတွင်းပြီးပြခဲ့ပါတယ်ချုပ်ကြောင်းမပါလာဘူးဟုတ်လားမှန်ပါတယ်ဆရာအဲ့ဒီဖြစ်ကြောင်းချုပ်ကြောင်းနှစ်ပါးနားလည်ပြီးတဲ့အခါကျတော့မိမိတို့ဣဇဒတနာအမှန်အဖြစ်ဥပထီပင်လို့ခဏငယ်၃ချက်နဲ့ဖြစ်ပြနေတဲ့ရုပ်အစဉ်လေးကြီးပြန်ကြည့်စိတ်တခဏတစ်ချက်စိတ်တခဏတစ်ချက်ဥပထီပင်ခဏငယ်၃ချက်စီပြက်လိုက်ဥပထီပင်ခဏငယ်၃ချက်စီပြက်လိုက်ဒါဥပဆွနဲ့ကြည့်ရင်ဖြစ်ပြီးရင်ဖြစ်ရင်ဖြစ်ပြီးဖြစ်ရင်ဥပလို့နေနော်မှန်ပါတယ်ဆရာဘယ်ဆုံးကြည့်ရတော့ဘယ်ခဏကြည့်ကြတော့လဲပြည့်ရင်ဒါမိမိတို့စိတ်အစဉ်ရုပ်အစဉ်နာအစဉ်လေးဥပထီတယ်လို့ခဏငယ်၃ချက်နဲ့ဆက်ဆက်ပြီးဖြစ်နေတဲ့သဘောလေးတွေအဲ့ဒီသဘောလေးတွေကိုပဲတချို့လဲပစ္စယပရိက္ခဉာဏ်ဒါနဲ့ပြလို့ပြတချို့လဲဥရိယပြဆိုတဲ့ဖြစ်တာနဲ့ပြက်တာဒီခဏငယ်၃ချက်နဲ့ဖြစ်ပြနေတဲ့သဘောလေးတွေပြလို့ပြပြောလို့ပြောခေါ်လို့ခေါ်ရေးလို့ရေးပေါ့အဲ့ဒါလေးတွေဟုတ်နေကြအကြောင်းရှိရလားဆိုတဲ့သဘောကြီးသိကြတဲ့စဉ်းစားဒီညာလေးနည်းနည်းလေးရှုပ်လို့ထွေးလို့ရှင်းပြနေတဲ့အဓိပ္ပာယ်ဒါကြောင့်ပါဠိတော်တက္ကရာမှာလာတဲ့သဘာဝအားဖြင့်အာဂုံပါဠိနဲ့ညှိပြီးတော့သိသိချာပြအဲ့ဒါလေးတွေသဘာဝကြအောင်လည်းပဲနားလည်မှုကြောင့်လည်းယူပေါ့မှန်တဲ့သားတဲ့ပုဂ္ဂိုလ်များတို့အမှန်ကဥရိယဗျာဆိုတာ
ဥရိယပြညာဆိုတာခန္ဓာ၅ပါးဖြစ်လာသောအကြောင်းရင်းနဲ့ခန္ဓာ၅ပါးချုပ်သွားတဲ့အကြောင်းရင်းတရား2ပါးပိုင်းခြားပြီးတော့သိတာဥရိယပြညာပဲလို့ဟုတ်လားမှန်ပါတယ်ဗျာဒါကြောင့်ဒီပိုင်းခြားပြီးသိလာတဲ့အခါကျတော့ကြည့်လိုက်ကြတော့လေခန္ဓာ၅ပါးဖြစ်လာသောအကြောင်းရင်းတရားဆိုတာဟာအမှန်ကတော့ဥပတိပင်လို့ခဏငယ်တိုင်းဖြစ်နေတဲ့ဖြစ်မှုကိုအကြောင်းရင်းခံပြီးပြောတဲ့တရားမဟုတ်ဘူးလူငယ်သောအတိတ်ဘဝယခုပြစ္ဆကပြစ္ဆုတ်ပံဘဝဒီဘဝ2မျိုးမှာအကြောင်းထိုးပေးထားတဲ့တရားတွေပြဒါကြောင့်လူငယ်သောအတိတ်ဘဝကအကြောင်းတရားပြစ္ဆုတ်ပံရောက်တဲ့ပြစ္ဆုတ်ပံဘဝအကြောင်းတရားအကြောင်း2ပါးကြောင့်ဖြစ်ပေါ်နေတဲ့ခန္ဓာကိုယ်သာရည်ရွယ်ပြီးဆိုတဲ့ဒါကြောင့်အတေအကြောင်းပြစ္ဆုတ်ပံအကြောင်း2ပါးကြောင့်ဖြစ်၏ဒီဘက်ခန္ဓာပြီးအတေအကြောင်းပြစ္ဆုတ်ပံအကြောင်း2ပါးကြောင့်ဖြစ်အတေအကြောင်းပြစ္ဆုတ်ပံအကြောင်းကိုတဲ့ပြထားတာရှိအတေအကြောင်းပြစ္ဆုတ်ပံအကြောင်း2ပါးကြောင့်ဖြစ်အတေအကြောင်းဒီအဝိဇ္ဇာရဲ့တဏှာရဲ့ကံရဲ့ပြစ္ဆုတ်ပံအကြောင်းကတော့အာဟာရဒီဘက်ခန္ဓာကြတဲ့နေရာဒါကြောင့်မင်းညာပြထားတဲ့တရားစကားအရတက္ကအဝိဇ္ဇာသမုဒိယယူပသမုဒိယောတိပုရိမကမ္မဘဝသမိမောအဝိဇ္ဇာတိဟုတ်တာယအဝိဇ္ဇာယတတိဣမသမိဘဝေရူပတဥပ္ပါရောဟောတိအထောဒါပါဆရာဖွင့်တာအဝိဇ္ဇာကြောင့်ရုပ်ဖြစ်တယ်အဝိဇ္ဇာကြောင့်ယူပခန္ဓာဖြစ်တယ်ဆိုတဲ့စကားမှာတဲ့ပုရိမကမ္မဘဝသမိရှေးကံကြောင့်ဖြစ်ပေါ်သောရှေးဘဝ၌ဒီရင်ခါတော့ထင်ရှားရှိတဲ့မောဟရှိတယ်တဲ့အဲ့ဒီမောဟအဝိဇ္ဇာခေါ်တာပဲဒါရပုရိမကမ္မဘဝသမိရှေးကံကြောင့်ဖြစ်သောရှေးဘဝ၌မောဟကိုအဝိဇ္ဇာတိအဝိဇ္ဇာခု၍ဘုဒ္ဓယဟောတော်မူအပ်သည့်အဖြစ်ကြောင့်ဝါဘုဒ္ဓဟောတော်မူအပ်သောအဝိဇ္ဇာယအဝိဇ္ဇာသည်တတိရှိသောဒီပုရိမကမ္မဘဝသမိလို့ပြတာတော့လွန်ခဲ့သောအတိတ်ဘဝကအဝိဇ္ဇာကိုဆူလိုတာပါတဲ့ယခုပြစ္ဆုတ်ပံရောက်တဲ့ဘဝဖြစ်ပေါ်တဲ့အဝိဇ္ဇာအခုလက်ငင်းဖြစ်နေတဲ့ခန္ဓာမှာအကြောင်းမခံပါဘူးဒါလေးအမှန်ရှင်းပါအခုဖြစ်နေတဲ့ခန္ဓာဒီဘယ်တော့ကအဝိဇ္ဇာအကြောင်းခံတော့လွန်ခဲ့သောအတိတ်ဘဝကအဝိဇ္ဇာအကြောင်းခံလို့ဒီလိုမဟုတ်လားမှန်ပါတယ်ဆရာဒါပြင်အခုဖြစ်နေတဲ့ခန္ဓာမှာအမြဲမပြတ်ဒလဇတ်ပေါ်နေတဲ့အဝိဇ္ဇာကကောအခုလက်ရှိဖြစ်နေတဲ့ခန္ဓာကိုအကြောင်းခံရလားဆိုတော့ဘယ်နဲ့ပြောမခံပါဘူးဆရာဘယ်သွားခံမှာတော့အခုဖြစ်နေတဲ့အဝိဇ္ဇာကတော့ဘယ်သွားခံမှာတော့အကြောင်းကပြောတာဘူးဒါကြောင့်မဲနားလေဘူးလို့ဖြေချလိုက်နေအခုလက်ရှိခန္ဓာကဘယ်ဝိဇ္ဇာအကြောင်းခန္ဓာတော့ဘယ်ဘဝတော့အဝိဇ္ဇာအကြောင်းခန္ဓာတော့အတိတ်ကပါဗျာဟိုလွန်ခဲ့ပြီးတော့အတိတ်ဘဝလားမှန်ပါတယ်ဗျာကောင်းပြီဒါပေမဲ့အခုဖြစ်နေတဲ့ခန္ဓာကအခုပြစ္ဆုတ်ပံဘဝရတဲ့ခန္ဓာသည်လွန်ခဲ့သောအတိတ်ဘဝကအဝိဇ္ဇာအကြောင်းခံလို့ဖြစ်တယ်လားမှန်ပါတယ်ဗျာဒါအခုသူငါဆိုတဲ့ပုရိသေသတော်တွေအဝိဇ္ဇာတွေဖြစ်နေဘူးလားဖြစ်နေပါတယ်အခုဖြစ်တဲ့အဝိဇ္ဇာကဘယ်အကြောင်းခံမှာတော့ဘယ်အကြောင်းသွားတာမသိဘူးဗျာဩအဲ့ဒါအကဲခတ်ကြဘယ်တော့လူကြီးမလဲလဲဆိုတာအဲ့ဒါကြီးဝိမာသာနင်းကဒီဒီဘွားပြီးတော့နင်းကမျိုးပြုတ်ပြောလားဟမ်ဒီဒီဘွားပြီးတော့နင်းကမျိုးပြုတ်ပြောလားပြုတ်ပါဘူးဗျာမပြုတ်တော့ဘယ်ဘပြောမှာတော့လာလကဘွားသွားပြောအနာဂတ်မဟုတ်လားမှန်ပါတယ်ဗျာအဲ့ဒီလာလကအနာဂတ်ဘွားသွားဖြစ်မဲ့မင်းခန္ဓာကိုမင်းအဖကပို့သလားအဝိဇ္ဇာပို့တာပါဘယ်အဝိဇ္ဇာတော့အတိတ်ကြောင်းအဝိဇ္ဇာပါဘယ်အဲ့ဒီလူပါဆိုဒီကောင်းအခုရှိတဲ့အဝိဇ္ဇာပို့တာမဟုတ်ဘူးလားဟာမှန်ပါတယ်ဆရာဒီကောင်းနားကိုလေပါဘူးကောင်းကောင်းကိုပဲဒီချက်ကြီးသားမင်းအခုလက်ရှိခန္ဓာပြစ္ဆုတ်ပံဘဝဖြစ်နေတဲ့ခန္ဓာဒီဘယ်အကြောင်းကအဝိဇ္ဇာကြောင့်ဖြစ်တာတော့အတိတ်ကြောင်းပါဗျာကောင်းပြီလွန်ခဲ့တော့အတိတ်ဘဝဖြစ်တဲ့အဝိဇ္ဇာကြောင့်ဖြစ်တယ်လားမှန်ပါတယ်ဆရာဝိဇ္ဇာသမုဒိယယူပသမုဒိယောနားလေလားနားလေပါဗျာဒါရင်ကောင်းပြီအခုမင်းဖြစ်နေတဲ့အဝိဇ္ဇာခေါ်ထားတဲ့မောဟတွေကအဝိဇ္ဇာတတ္တိယဘယ်ခန္ဓာဖြစ်အောင်သူအထောက်ပံ့အကြောင်းပေးဖို့လာမယ့်အနာဂတ်ဘဝပါဗျာသူတို့လည်းသိကြလားမှန်ပါတယ်ဗျာဒါရင်ခုပြစ္ဆုတ်ပံဖြစ်စေဆိုတဲ့အဝိဇ္ဇာတတ္တိလာရတအနာဂတ်ခန္ဓာအသစ်ကိုဖြစ်အောင်အကြောင်းပြုပေးမယ်လားမှန်ပါတယ်ဗျာဘာမှသူရောဒီအတိတ်နာကပြစ္ဆုတ်ပံဆိုတဲ့ကာလသုံးပါးနဲ့ဆဲ့အတန်တည်းတခုနားလေအကုန်နားလေသွားဘာသူ
အတိတ်ဘဝကအဝိဇ္ဇာကအခုပြစ္ဆုတ်ပန်ဘဝအကြောင်းခံပေးလိုက်တဲ့ခန္ဓာတွေလာဖြစ်တဲ့အခုလက်ရှိပြစ္ဆုတ်ပန်ဘဝဖြစ်နေတဲ့အဝိဇ္ဇာတွေကအနာဂတ်ကာလခန္ဓာတွေအကြောင်းခံအောင်မယ်ဒီလိုမဟုတ်လားမှန်ပါတယ်ဆရာဘာမှခဲနေဘူးလွန်ခဲ့သောပထမဘဝကအဝိဇ္ဇာတွေခုဒုတိယဘဝနဲ့ခန္ဓာတွေအကြောင်းခံပြီးခုဒုတိယဘဝဖြစ်နေတော့အဝိဇ္ဇာဓာတ်ပြီးတတိယဘဝဖြစ်တဲ့တော့ခန္ဓာတွေအကြောင်းခံပြီးတတိယဘဝဖြစ်မဲ့အဝိဇ္ဇာဓာတ်တွေသရုပ်ဓာတ်ဘဝဖြစ်မဲ့ခန္ဓာတွေအကြောင်းခံပြီးဒီလိုသွားတယ်မဟုတ်လားမှန်ပါတယ်ဆရာဒါလေးတောင်မဲ့မင်းစဉ်းစားကြမရဘူးနောက်လေနားလည်ပါပြီဒါဖြင့်ခုဖြစ်နေတဲ့ခန္ဓာသစ်တွေကိုခုဖြစ်နေတဲ့ခန္ဓာတွေပစ္စုပ္ပန်ခန္ဓာတွေကိုဘယ်ဘဝကအဝိဇ္ဇာအကြောင်းခံပြီးတယ်ဆိုအတိတ်ဘဝကအဝိဇ္ဇာအကြောင်းခံပြီးဟုတ်ကဲ့လားမှန်ပါတယ်ဆရာအတိတ်ဘဝကအဝိဇ္ဇာအကြောင်းဒီမှာလာပစ္စုပ္ပန်ခန္ဓာတွေလားအကျိုးတွေလားဖြစ်နေတယ်ဒီလိုမဟုတ်လားမှန်ပါတယ်ဆရာဒါပေမဲ့ဒီဘဝဖြစ်တဲ့အဝိဇ္ဇာကဒီဘဝဖြစ်နေတဲ့ခန္ဓာပြန်အကြောင်းခံနိုင်မှာမလားမခံနိုင်ပါဘူးဆရာဒါတော့နားလေလားနားလည်ပါပြီဆရာဒီဘဝမှာဖြစ်နေတော့အဝိဇ္ဇာတတ်ပြီးဒီဘဝဖြစ်နေတော့ခန္ဓာကိုအကြောင်းခံလို့ဖြစ်ကောင်းရဲ့လားမဖြစ်ကောင်းပါဘူးဆရာအဲ့ဒါလေးပြတ်သားဖို့မေးနေဒါလေးတော့ရှင်းနေပေါ့ရှင်းပါပြီဆရာအေးဒါကြောင့်အဲ့ဒီနေရာလေးဒီမှာအခုဖြစ်သေးဆိုတဲ့သူများလည်းမကြောင်ကြပါတယ်မြင်ပြီးပြည့်ကြားပြီးပြည့်နားပြီးပြည့်စားပြီးပြည့်ထိပြီးပြည့်ကြံပြီးပြည့်သိမှု6ခုဝိညာဏတ္တ6ပါးဝိညာဏတ္တ6ပါးဆိုတဲ့ခန္ဓာ၅ပါးလေးတွေကစစ်စစ်နဲ့ဖြစ်နေတာဟာအဲ့ဒါတွေကအဝိဇ္ဇာကြောင့်ဒီလိုလာတယ်ဒီပစ္စုပန်အဝိဇ္ဇာကြောင့်နော်မှန်ပါတယ်ဆရာတဏှာကြောင့်ကံကြောင့်ပိစ္ဆပရိက္ခညာဆိုတာဒါပါပဲတဲ့အဝိဇ္ဇာတဏှာကံကြောင့်ဖြစ်နေတဲ့နေ့ဖြစ်နေတဲ့ခန္ဓာတွေပါလို့အဲ့ဒါလိုပဲဟောပြောများတယ်ဥရိယဗျာညာကြတော့ဥရိယဗျာညာကြတော့လေဒီလိုပဲဥရချီပင်ဆိုတဲ့ခဏငယ်၃ချက်နဲ့စဖြစ်လိုက်တဲ့တော်ကြပြည့်သွားပေါ့စဖြစ်လိုက်တဲ့ဆိုတော့ဥပခန္ဓာလေးကဒါကတော့ဥရိယပြည့်သွားတယ်ဆိုတော့ဘင်သဘောဝရဒါအဖြစ်နဲ့အပြည့်ရှုနေတာဒါဥရိယဗျာဘောလို့ဒီလိုပြောနော်မှန်ပါတယ်ဆရာအဲ့ဒါလေးနားလေဘူးပြောတယ်ဒါလေးဒီမြန်ခတ်ဆုပ်ချုပ်ကလေးနေလို့ရှင်းပြနေတာအတိတ်အကြောင်းကြောင့်ဖြစ်ပေါ်လာတဲ့ပစ္စုပန်ခန္ဓာအတိတ်ကြောင့်အလူနဲ့ဝိဇ္ဇာတဏှာကံဒါကြောင့်လွန်ခဲ့သောအတိတ်ဘဝကအဝိဇ္ဇာကြောင့်ဖြစ်ပေါ်လာတဲ့ပစ္စုပန်ခန္ဓာဒါပစ္စုပန်ကုခန္ဓာရာစေခဏအဝိဇ္ဇာတွေတဘောနဲ့ဖြစ်နေဘယ်နဲ့လုပ်ပါအဲ့ဒီအဝိဇ္ဇာတွေကဒုတိယဘဝမှာခန္ဓာသစ်ကိုဖြစ်အောင်အကြောင်းပြုလိမ့်မယ်ဒီလိုမသွားဘူးလားသွားပါတယ်ဆရာဒါကြောင့်ခုလက်ရှိပစ္စုပန်ဘဝရနေတဲ့ခန္ဓာကိုအခုပစ္စုပန်ဘဝမှာဖြစ်နေတဲ့အဝိဇ္ဇာကကျေးဇူးမပြုပါဘူးအကြောင်းမခံပါဘူးလို့ခံရလို့ရလားမလိုပါဘူးဆရာဒီခန္ဓာကအကျိုးတရားသက်သက်ကြီးမဟုတ်လားမှန်ပါတယ်ဆရာလွန်ခဲ့သောအတိတ်ကအကြောင်းကြောင့်ဖြစ်ပေါ်နေတဲ့အကျိုးတရားဒါအတိတ်အကြောင်းပစ္စုပန်အကျိုးပစ္စုပန်အကြောင်းအနာဂတ်အကျိုးပရိစ္ဆေသမုပ္ပါဒ်ကြောင့်ဒီတိုင်းတည်လာပြီဘယ်နဲ့နည်းပါးဒီအကြောင်းအကျိုးနှစ်ပါးရောထုတ်လို့ရကောင်းတာမဟုတ်ဒါကြောင့်ခုပစ္စုပန်ဘဝဖြစ်နေတဲ့အဝိဇ္ဇာကလာရတအနာဂတ်မှာခန္ဓာတစ်ကိုအကြောင်းခံပေးလိမ့်မယ်ဟုတ်လားမှန်ပါတယ်ဆရာအဲ့ဒါကြောင့်တက္ကရာဆရာရှင်းထားတာအမှန်ရှင်းပါတယ်တတ္ထအဝိဇ္ဇာသမုဒယယူပသမုဒယောတိပုရိမကာမဘဝသမိမောအဝိဇ္ဇာတိဟုတ်တာယအဝိဇ္ဇာယသတိဣမသမိဘွေရူပတဥပ္ပါရောဟောတိတိအထောသမတကိုရှင်းတတ္ထထိုဒီဘက်ခန္ဓာဖြစ်ခြင်းရဲ့အကြောင်းရင်းတရား၄ပါးတို့တွင်ဝိဇ္ဇာသမုဒယယူပသမုဒယောတိအဝိဇ္ဇာသမုဒယယူပသမုဒယောဟူသည်ကဝါအဝိဇ္ဇာကြောင့်ရုပ်ဖြစ်တဲ့ဆိုသည်ကပုရိမကာမဘဝသမိရှေးကံကြောင့်ဖြစ်သောရှေးဘဝ၌ဘောဟောဘောဟာသည်အဝိဇ္ဇာမြည်ဣတိဤသို့ဟုတ်တာယဟောကြတော်မူအပ်သောအဝိဇ္ဇာယအဝိဇ္ဇာသည်တတိရှိတော်ဣမသမိဘွေဤပစ္စုပန်ဘဝ၌ရူပတယုတ်တရားဝါယူဘက်ခန္ဓာကြီးဥပ္ပါရောဖြစ်ခြင်းပြီးဟောဒီဖြစ်ဣတိယတိကအထောနေသည်အမနာကိုရှင်းရှေးကံကြောင့်ဖြစ်တဲ့ရှေးဘဝတုန်းကမောဟခေါ်ထားတဲ့အဝိဇ္ဇာရှိအဲ့ဒီမောဟခေါ်ထားတဲ့အဝိဇ္ဇာရှိမှသာလျှင်ဒီပစ္စုပန်ဘဝမှာယုတ်တရားလာဖြစ်တယ်တဲ့ရှင်းမလားရှင်းပါရဲ့ဗျာဒါတော့ဒီအဝိဇ္ဇာအတိတ်ဝိဇ္ဇာဖြစ်မနေဘူးလားအတိတ်ဝဝိဇ္ဇာပါအေးအတိတ်ဘဝဝိဇ္ဇာ
ဒါကြောင့်အတိတ်ဘဝကအဝိဇ္ဇာပြုသောအကြောင်းကြောင့်ဒီပိဿုပန်ဘဝမှာယူဘက်ခန္ဓာဆိုတဲ့အကျိုးတရားကြီးလာဖြစ်ဒါဒီဘဝဖြစ်နေတဲ့အဝိဇ္ဇာကဒီဘဝဖြစ်တဲ့ခန္ဓာကိုဘယ်နဲ့နည်းမှအကြောင်းခံလို့မရဘူးနော်မှန်ပါတယ်ဆရာတသစီသွားတာဒါလေးကအမှန်တရားရှင်းအဲ့ဒါလေးရှင်းနေပြီးဖို့ဒါကြောင့်ဥရိယခန္ဓာတို့ဖြစ်ခြင်းအကြောင်းရင်းဆိုတာပါလဲအဝိဇ္ဇာတဏှာကံအာဟာရဖတ်တာနာယုတ်လက်ဆက်တော့အခုပိဿုပန်ခန္ဓာကြီးရလာတဲ့အတေအကြောင်းပိဿုပန်အကြောင်းနှစ်ပါးပဲဒါပေမဲ့အတေအကြောင်းဆိုတာကအကြောင်းရင်းတရားဖြစ်အတေအကြောင်းကဘယ်လိုခန္ဓာ၅ချက်သလုံးကအဝိဇ္ဇာရဲ့တဏှာရဲ့ကံရဲ့ဒီသုံးပါးကြီးသွားယူဘခန္ဓာဝရဏခန္ဓာပညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာခန္ဓာ၅ပါးသလုံးအဝိဇ္ဇာတဏှာကံအဝိဇ္ဇာတဏှာကံအဝိဇ္ဇာတဏှာကံအဝိဇ္ဇာတဏှာဒီတိုင်းသွားပိဿုပန်အထောက်ပံ့ကြမှာကွဲသွားတာရုပ်တုံကတော့အာဟာရဝေဒနာကြတော့ဖတ်တာပညာကြတော့ဖတ်တာသင်္ခါရကြဖတ်တာဝိညာဉ်ကြတော့နာယုတ်ဒါပိဿုပန်ဘဝရှိရပြီးတဲ့အထောက်ပံ့နေဒါကိုပိဿယခေါ်တာဒါပိဿာကြည့်လိုက်ခန္ဓာ၅ချက်ဒီအတိတ်ကအဝိဇ္ဇာတဏှာကံဆိုတဲ့အကြောင်းကုမခံခဲ့လို့အခုပိဿကမျက်မှောက်ခန္ဓာ၅ပါးပေါ်ပေါက်လာရတယ်လို့ဒီတော့ခန္ဓာ၅ပါးအကျိုးတရားဖြစ်နေရောအကြောင်းတရားပြောဆိုအတိတ်ဘဝကအဝိဇ္ဇာနဲ့တဏှာကံဖြစ်နေရောဒီလိုမဟုတ်လားမှန်ပါတယ်ဆရာသူတို့ကဘယ်နဲ့မှရောကြမလို့တော့ပါဘူးသူ့ကြောင့်သူဖြစ်နေတယ်ဆိုတာရှင်းလားဒါပေမဲ့လက်ရှိပိဿုပန်ခန္ဓာကြီးကိုလက်ရှိပိဿုပန်ဘဝဖြစ်ပေါ်နေတဲ့အဝိဇ္ဇာတဏှာကံကပြန်အကြောင်းခံတာခံနေမှာဘူးတဲ့ဘယ်နဲ့ဒီအကျိုးတရားပေါ်ပြီးလိုက်ဘယ်နဲ့လို့အကြောင်းခံလို့ဖြစ်မလို့တို့လက်ရှိအဝိဇ္ဇာတဏှာကံဆိုတဲ့တရားတွေတဖွာပေါ်နေဘယ်နဲ့လို့ပါအဲ့ဒါတွေကလာရတဲ့အနာဂတ်ဘဝခန္ဓာတစ်ကိုအကြောင်းခံပြီးမယ်ဒါဟိုခန္ဓာတစ်ဖြစ်ဖို့လို့တရားတွေအကြောင်းတွေခံကုန်ပေါ့ခံဘူးလားခံပါတယ်ဆရာရှင်းလေးငါစကားတခုပြောမယ်မင်းတို့ခန္ဓာကောင်းကြီးလာဖြစ်တဲ့ခန္ဓာ၅ပါးလာရတယ်ဆိုတာလွန်ခဲ့တော့အတိတ်ဘဝဘာကြောင့်လဲဝိဇ္ဇာတဏှာကံရောက်ပါအေးဝိဇ္ဇာတဏှာကံကြောင့်ခုဘဝလာပြီးတော့ခန္ဓာ၅ပါးလာဖြစ်နေမို့လားမှန်ပါတယ်ဆရာဒါရင်ခုဘဝလည်းအဝိဇ္ဇာတဏှာကံတွေလုံနေဘူးလားလုံနေပါလေဆရာဝိဇ္ဇာမရှိဘူးလားရှိပါတယ်ဆရာတဏှာမရှိဘူးလားရှိပါတယ်ဆရာကံမလို့ဘူးလားလုံပါတယ်ဆရာဝိဇ္ဇာဘာခေါ်လို့မောဟပါဆရာဗမာလိုတော့မသိတာပါအေးဟုတ်ပြီတဏှာဘာခေါ်လိုချင်တာပါဆရာလိုချင်တာဘာလိုချင်တော့ဒီနေရာဘာလိုချင်တာတော့လောဘပါဆရာဟုတ်ပါပြီလောဘပါပဲခင်ဗျာလိုချင်တာဟုတ်ပါပြီဘာလိုချင်တာတော့မေးသင်္ဝိဇ္ဇာကြောင့်ပြောတယ်ဘာလိုချင်တာတခုရှိရဘာလိုချင်တာမိမလိုချင်တာလားဘာလိုချင်တာခန္ဓာဖြစ်ဖို့လိုချင်တာပါဆရာဘဝလိုချင်တယ်မဟုတ်ဘူးလားမှန်ပါတယ်ဆရာမနေ့ကပြောပြီးဒီတဏှာငါပြအောင်ကာမဂုဏ်နှစ်သက်တဲ့လိုချင်တဲ့ကာမတဏှာလည်းမဟုတ်ဘူးဘဝအသေးအသေးဖြစ်ချင်တယ်ဆိုတော့ဘဝလိုချင်တဲ့ဘဝတဏှာလို့အဝိဇ္ဇာဝဘဝတဏှာဝပါဠိတော်ငါရုပ်သွားပြီနားလေပါဘာလိုချင်တာတော့ဘဝဟောပါဆရာအဲ့ဘဝလိုချင်တဲ့ဘဝတဏှာကြီးကတဖွာဖြစ်မနေဘူးလားဖြစ်နေပါလေဆရာလူလည်းဖြစ်မနေဘူးလားဖြစ်ပါလေဆရာကုသိုလ်ကောင်းကိုပြီးတော့သုတောင်းတော်ကြီးမကြားရလားကြားပြီဖယ်ကြလဲနေမအနာကံကပဲနဲ့နေကမကောင်းဆိုးရတယ်အလူတန်းနဲ့ပဲကံကပဲနဲ့တခါကြားဘူးလားယူဆိုင်နာခေါင်းဟုတ်ပါတယ်နေကမကောင်းဆိုးရအနာကူမကဘူးအလူတန်းနာလူတော်ကောင်းနာအလူတန်းနေကြလူလက်တန်းတဲ့အခါကျရေစံမှုစချနာမကြားဘူးလားဟာလူဘဝနတ်ဘဝဗြဟ္မဘဝလူမင်းစည်းစိမ်နတ်မင်းစည်းစိမ်ဗြဟ္မမင်းစည်းစိမ်တတိဝကျွဲမတိတိဧကရိစကြူရိမန္တသူ့တွေတောင်းတာကြားဘူးလားကြားမလားဗျာဟမ်ကြားပါဗျာကြားမှာပါတယ်ဒီတော့အဲ့ဒါတော့ကြားဘူးမတူအဲ့ဒါလောက်ခင်းနေညံ့တဲ့ကောင်အဲ့ဒါလားတွေ့ပြီသူကြားကိုကြားဘူးမတူဘယ်လူအတန်းမှရေစံမိုးစချတာကိုနင်နှမ်းတော်ဘူးကောထောင်းဘူးဗျာအဲ့ဒါကကြီးနင်ကမကောင်းဆိုးရပါဟာအလူသားကြီးနေအနာကိုမကတ်နိုင်ဘူးအဲ့ဒါလူ199ယောက်ဒီတိုင်းသဘောပေါက်ဘူးလားပေါက်ပါတယ်ကြာလူ199ယောက်ကဒီသဘောပေါက်နေတယ်နောက်ဘဝကိုအခုလက်တွေ့ရထားတဲ့ဘဝကိုကြီးငွေဘာဖြစ်လို့လိုတရဆိုတဲ့အိဋ္ဌာတရားဘဝမျိုးကမဟုတ်ပဲဘူး
ဘာတွေလိုနေတော့လူတာတွေအများကြီးပေါ့လိုချင်တာမရတာပြီဆင်းရဲတာလည်းပဲမကြိုက်ဘူးဆန္ဒကျင်တယ်ဆန္ဒကြတော့လည်းပဲဆန္ဒနေုံမပြီးဘူးတကူအာနာကြီးမှကျင်တယ်ဆန္ဒပြီးတော့တကူအာနာကြီးမှဒါလည်းမပြီးသေးဘူးလူမြင်တဲ့ချစ်စေခြင်းခင်စေခြင်းနဲ့ဒါလည်းမပြီးသေးဘူးလူမြင်ငေးလောင်လှရပခြင်းနဲ့လို့မဟုတ်လားမှန်ပါပဲဆရာအမျိုးဖုံပေါ့ဒီဘဝသေးသွားလို့ချင်းဒီဘဝတဲ့တန်းအမြင့်ဆုံးတွေလှမ်းပြီးတော့တောင်းလေလူဘဝလူနဲ့ပရိသေဧကလေးစေကျူရမန္တတောင်းလိုက်ကြရကြပြီနတ်လည်းပဲနတ်မင်းပြမမင်းနတ်လည်းနတ်မင်းပြမမင်းတောင်းဒီကစီစိတ်ကြီးတွေအလိုရှိတာတွေလျှောက်တောင်းအဲ့ဒါတွေဘဝတည်နှစ်သက်တယ်မဟုတ်ဘူးလားမှန်ပါတယ်ဆရာဘဝတဏမဟုတ်ဘူးလားဘဝတဏပါဆရာမှတ်တာအဝိဇ္ဇာမသိတာနော်မှန်ပါတယ်ဆရာတဏှာဘာတဏတော့ဘဝတဏပါဆရာဗမာလူကျတော့ဘာခေါ်လူကျင်တာပါဆရာဘာလူကျင်တာတော့ဘဝတဏပါဆရာဩမြဲဘာကိုလူကျင်တာတော့မေးတယ်လူချမ်းသာနာချမ်းသာပါဆရာဘဝကိုလူကျင်တာမဟုတ်လားမှန်ပါတယ်ဆရာဟုတ်ကဲ့လားမှန်ပါတယ်ဆရာကံကဘာခေါ်လို့စေနာပါဆရာဘာစေနာတွေကုသိုလ်စေနာပါဆရာဒါပဲလားအကုသိုလ်စေနာပါဆရာဒါလေးတော့ချမ်းသာတယ်ကတိကပ်ပဲအတော်လုပ်တယ်ကောကုသိုလ်စေနာအကုသိုလ်စေနာနဲ့မျိုးမဟုတ်လားမှန်ပါတယ်ဆရာစေနာကိုပဲကံခေါ်တယ်မဟုတ်လားမှန်ပါတယ်ဆရာရောဒီဘဝနှစ်သက်တယ်ဆိုတော့ဘဝတဏှာကတန်းလန်းရှိကြတော့အခုဘဝမျိုးတဲ့တိုးပြီးတော့ချမ်းသာတဲ့ဘဝမျိုးငါလိုချင်တယ်လို့ဒါနသီလစာရတဲ့ကုသိုလ်ကောင်းကိုပြုလာဆိုဆူတောင်းဟုတ်လားမှန်ပါတယ်ဆရာဆူတောင်းတယ်လို့ရမှာမဟုတ်ဘူးအမှန်ကတော့ဆူတောင်းတယ်လို့လိုချင်တယ်လို့ရမှာမဟုတ်ဘူးအလုတ်ကလည်းလုံးမှဘာလို့ရတော့ကုသိုလ်ကောင်းမှုလုပ်ရတယ်ဒါနသီလစာရတဲ့ကုသိုလ်ကောင်းမှုလုပ်ရတယ်ဆိုတော့လုပ်ပြီနော်မှန်ပါတယ်ဆရာအဲ့တော့လုပ်တာကံမဟုတ်လားကံပါဆရာအဲ့ဒီကံဒီလုပ်အပေလေးကကြိုက်တဲ့ပုဂ္ဂိုလ်လည်းအကုသိုလ်ကံဒီလုပ်ဒီလိုမဟုတ်လားမှန်ပါတယ်ဆရာလူကောင်းတကောင်ပြမကောင်းဆိုတော့သူ့ဒီဘဝလူချင်းတဲ့ပုဂ္ဂိုလ်လည်းကုသိုလ်ကံဒီလုပ်အဲ့ဒါကံခေါ်တယ်ဟုတ်လားမှန်ပါတယ်ဆရာဒီဒါကြောင့်အဝိဇ္ဇာတဏှာကံအဝိဇ္ဇာကမသိတာတဏှာလူချင်းတာကံကပြုလုပ်တာအဲ့ဒီအကြောင်းတရား၃ပါးလွန်ခဲ့သောအတိတ်ဘဝခံခဲ့လို့အခုပြစ္ဆုတ်ပန်ဘဝခန္ဓာ၅ပါးလာပေါ်နေရတယ်ဖြစ်နေရတယ်ဒီလိုမဟုတ်လားမှန်ပါတယ်ဆရာဒါရဲ့ဒီပြစ္ဆုတ်ပန်ဘဝလည်းခုလှုပ်နေကြတာအဝိဇ္ဇာကဘာမှမသိတာတဲ့တဏှာကဘဝတည်တည်လူကျင်တာတဲ့ခုနပြောတဲ့လူကောင်းနာကောင်းပြမကောင်းဖြစ်ရင်ပရိသေဧကရိစေကျူရမန္တဟုတ်လားမှန်ပါတယ်ဆရာကံကဒါပြန်လူကောင်းနာကောင်းပြမကောင်းဖြစ်ချင်လို့ရှိရင်ဒီလိုနေလို့ပြေဘူးဒါနသီလသမထစိုက်တဲ့ကုသိုလ်ကောင်းမှုလုပ်ရမယ်လို့ပရမသဝနာသူတော်ကောင်းတရားကျမ်းတာတော့လောက်ပါရောကံမဟုတ်လားကံပါဆရာအဲ့ဒီသုံးပါးခုသူငါတရားမှာ69ကဒီချိုးနဲ့လောက်နေမဟုတ်လားမှန်ပါတယ်ဆရာဝိဇ္ဇာတဏှာကံဆိုတဲ့အကြောင်းတရားသုံးပါးနော်မှန်ပါတယ်ဆရာအဲ့ဒီအကြောင်းတရား၃ပါးကဘယ်ကိုအကြောင်းခံတာလာမယ့်အနာဂတ်ဘဝပါဆရာလာမယ့်အနာဂတ်ဘဝမှာဖြစ်မဲ့ခန္ဓာတိတိအကြောင်းခံပြီးနော်မှန်ပါတယ်ဆရာဟုတ်ကဲ့လားမှန်ပါတယ်ဆရာဘာမှမတူအတိတ်ဘဝကငါတို့ဒီ၎င်းအဝိဇ္ဇာတဏှာကံဆိုတဲ့အကြောင်းတရား၃ပါးခံခဲ့လို့အခုပြစ္ဆုတ်ပန်ဘဝခန္ဓာ၅ပါးအကျိုးတရားလာရိုက်အခုပြစ္ဆုတ်ပန်ဘဝလည်းအဝိဇ္ဇာတဏှာကံဆိုတဲ့အကြောင်းတရား၃ပါးထခံပြန်ပေါ့ဒီအကြောင်းတရား၃ပါးခံခြင်းကြောင့်အနာဂတ်ဘဝနဲ့ခန္ဓာသစ်တည်ဖြစ်ရအောင်မယ်ဒီလိုမဟုတ်လားမှန်ပါတယ်ဆရာအဲ့ဒီလိုကြီးလဲသွားတာတဘဝဒီလိုပဲတိတ်နာကပြစ္ဆုတ်ပန်တိတ်နာကပြစ္ဆုတ်ပန်ဒီလိုလဲပါသန္တရာဘယ်တော့မှလဲလို့မဆုံးအဲ့လိုအကျိုးအကြောင်းကပြတ်ပြီးသားရပြီးသားရှင်းပြီးသားလင်းပြီးသားဒါကြောင့်ယခုဖြစ်နေတဲ့ဥပတိပင်လို့ခဏငယ်၃ချက်နဲ့နိုင်စက်ကလေးပွားနေတဲ့ရုပ်စဉ်နာစဉ်ခန္ဓာစဉ်ဓမ္မတာသဘောဓမ္မနိယာမအစဉ်ကြီးမှာဖြစ်နေတဲ့ရုပ်တဲ့နံတဲ့ကလေးတွေတစ်ချက်ပြီးတစ်ချက်ပေါ်ထွက်နေတာဟာအခုပြစ္ဆုတ်ပန်ဘဝလက်ရှိအဖြစ်ဖြစ်နေတော့အဝိဇ္ဇာတဏှာကံကအကြောင်းခံပြီးတာလားလို့ဒီမိတ်ဘယ်နဲ့ပြောနားလေမဟုတ်ပါဘူးပုံမို့လားမဟုတ်ပါဘူးမဟုတ်ဘူးနော်မှန်ပါတယ်ဆရာအခုဖြစ်နေတဲ့အဝိဇ္ဇာတဏှာကံကဒီပြစ္ဆုတ်ပန်ခုဖြစ်နေတဲ့ခန္ဓာအကြောင်းခံလို့ဖြစ်ပါမလားမဖြစ်ပါဘူးဆရာသူကဘယ်ခန္ဓာလဲလာလကအနာဂတ်ပါလာလကအနာဂတ်ခန္ဓာဖြစ်ဖို့အကြောင်းခံရတယ်မို့လားမှန်ပါတယ်ဆရာဒီဘဝနဲ့ဟိုဘဝဒီဘဝနဲ့ဟိုဘဝတို့ကြီးကြွားတာဒီအကြောင်းနဲ့ကျိုးอ่ะနော်မှန်ပါတယ်ဆရာအဲ့ဒါကြောင့်ဥရိယဗျာဉာဏ်ဆိုတာပစ္စယပရိက္ခဉာဏ်နဲ့ဝေဘာကြည့်လည်းပဲယခုဥပတိပင်ဆိုတဲ့
era parisa tamu baja ta thinjare paridi khana ayauk pu lai paridi khana ayauk pu lai de paridi athit phit ong li pu lai de ho ne bi do wisa tanaka so de ajaung piya thuk ba da jaung di paridi phit pi de nauk pai ma tauk chok ji su di ja aung lo ya shi ja de bwa ti takhu long ma di yubet khana ji ki mye ni aung to bwa la aung ji bwa la aung si bi do athau pa pit sia so do ani ya pin ahara pe ni ya pe yauk laပေးရပါတယ်ဗျာ pe ni ya de da pisu ba ne atit ne pisu ba ajaung piya 2 ပါး ပြထားတယ်da paridi khana khu bet ka awaiza tanaka so de ajaung piya 3 ပါး ကြောင့်paridi khana ma khana ji phit la bi de tjai neယုတ်တရားကြီးဖြစ်လာပြီးတဲ့ကြိုင်နဲ့ဒီဘက်ကဆက်ပြီးတော့အထောက်ပံ့ပေးရတယ်။ဘာနဲ့ပေးအာဟာရနဲ့ပေးဒီလိုမဟုတ်လား မှန်ပါတယ်ဗျာ ။အာဟာရမပေးရင်ဒီယုတ်ကြီးကပြင်းပြပါမလားဟာ မတည်မြဲနိုင်ပါဘူးဗျာ ကြီးပွားပါမလား မကြီးပွားနိုင်ပါဘူး အေးဒါကြောင့်ဒီဘက်ကနေပြီးတော့အာဟာရထောက်ပံ့ပေးအာဟာရစီးပြီးတော့ထောက်ပံ့ရတယ်တဲ့အမိမျိုးချတော့အစာမှာပါလာတော့ဩဇာတက်ကလေးပြန့်နှံ့တဲ့အချိန်ဒါရကတ္တသရီဒီဖိတ်တော်လို့ဒီတန်ဒီသားလေးကိုမှပြန့်နှံ့ပြီးကြီးတဲ့အချိန်လေးကစအာရကျုပ်ထောက်ပံ့ရဒါနဲ့အသေးရှင်လာသူတိကြောင့်ပေါ့နော် မှန်ပါတယ်ဗျာ ရေတန်းသွန်းပေးနေရအာဟာရအထောက်ပံ့ပေးနေရသဗ္ဗတိကာရအာဟာရနောက်ဒီဘက်ခန္ဓာကြီးကဘယ်နဲ့ဒီမှာခန္ဓာကြအကြောင်းရှိဘူးတဲ့အသက်ရှင်ကြလဲအကြောင်းရှိတိုးပွားကြလဲအကြောင်းရှိကြီးပွားကြလဲအကြောင်းရှိပြီးနေနိုင်ကြလဲအကြောင်းရှိအသက်တည်ဖြစ်ကြလဲအကြောင်းရှိဘူးတဲ့ဒီအာဟာရကထောက်ပံ့မပေးလက်ရှိနော် မှန်ပါတယ်ဗျာ ဒါပြီးတဲ့ဒီညာလေးမှာတစ်ချက်နားလိုက်တာဝိဇ္ဇာသမုဒိယယူပသမုဒိယောတဏှာသမုဒိယယူပသမုဒိယောကာမသမုဒိယယူပသမုဒိယောအတေအကြောင်းကတော့ဝိဇ္ဇာကြောင့်ရုပ်ဖြစ်တယ်တဏှာကြောင့်ရုပ်ဖြစ်တယ်ကံကြောင့်ရုပ်ဖြစ်တယ်ဆိုတော့ဟုတ်ပြီပိစုပန်အကြောင်းကျတော့အာဟာရသမုဒိယယူပသမုဒိယောအာဟာရဖြစ်လို့ရုပ်ဖြစ်တယ်ပိစုပန်အကြောင်းကအာဟာရတစ်ခုပြအာဟာရတစ်ခုပြတာတော့ဒါပဲကြည်စမ်းွယ်တို့ခုပိစုပန်ရုပ်ကြီးကြီးနေပုံဒီဘက်ခန္ဓာကြီးဖြစ်နေခြင်းဟာအာဟာရတစ်ခုတည်းပဲလားလို့မေးလိုက်တော့အာဟာရတစ်ခုပဲလို့ဆိုအောင်လေအတော်ခက်ဒါကြောင့်ဒီရုပ်ကိုကသရုသမုဋ္ဌာတိကရုပ်လို့ခေါ်တာတော့ကံကြောင့်ဖြစ်တဲ့ရုပ်စိတ်ကြောင့်ဖြစ်တဲ့ရုပ်ဥရုကြောင့်ဖြစ်တဲ့ရုပ်အာဟာရကြောင့်ဖြစ်တဲ့ရုပ်ကံရဲ့စိတ်ရဲ့ဥရုရဲ့အာဟာရရဲ့အကြောင်းလေးချက်နဲ့ပြထားတယ်လို့ပြစ္ဆုတ်ပံဖြစ်နေတဲ့ရုပ်ကြီးဟုတ်လား မှန်ပါတယ်ဗျာ သရုသမုဋ္ဌာတိကရုပ်လို့မြတ်စွာဘုရားကိုရောများခေါ်ထားတာဒါဖြင့်ဒီပြစ္ဆုတ်ပံဘဝမှာကံစိတ်ဥရုအာဟာရဆိုတဲ့အကြောင်းလေးချက်နဲ့ဖြစ်နေတော့ရုပ်တရားကြီးလို့သင်ရှားပါရဲ့သားနဲ့ဒီနေရာမှာအာဟာရကိုသာလေမြတ်စွာဘုရားကိုရောများခေါ်ကြတာဘယ်သဘောလဲလို့မေးကြလုံးလား လိုပါတယ်ဗျာ မေးကြလုံးအဲ့ဒါကြီးတဲ့ဒီနေရာမြတ်စွာဘုရားကိုရောများခေါ်သွားတဲ့အာဟာရသမုဒိယယူပသမုဒိယောလို့အာဟာရတစ်ချက်တည်းပြစ္ဆုတ်ပံအကြောင်းမှာအာဟာရတစ်ချက်တည်းထုတ်ပေါ်ပြီးတော့ခေါ်ကြတော့ဘူးတာတခြားမဟုတ်ဘူးတဲ့တခါဆရာကရုပ်ကိုပြစ္ဆုတ်ပံဘဝမှာရုပ်ကိုကျေးဇူးပြုတဲ့တရားတွေထဲမှာအာဟာရကအားရှိဆုံးနော် မှန်ပါတယ်ဗျာ အာဟာရအားရှိဆုံးဖို့လို့အာဟာရတစ်ခုတည်းကလည်းထုတ်ပေါ်ပြီးခေါ်ကြတော့မူရဲ့တဲ့ဟုတ်ကလား မှန်ပါတယ်ဗျာ ရုပ်ကျေးဇူးပြုတဲ့နေရာမှာအာဟာရကအားရှိဆုံးပဲတဲ့ဒါကြောင့်ဒီအားရှိဆုံးကိုရည်ရွယ်ပြီးတော့မြတ်စွာဘုရားကိုရောမြတ်ကပြစ္ဆုတ်ပံအကြောင်းတွေထဲမှာသူတစ်ခုတည်းထုတ်ပေါ်ပြီးတော့ခေါ်ကြတော့မူသွားတယ်နော် မှန်ပါတယ်ဗျာ ဒီလိုခေါ်ကြသွားပြီတဲ့အမှန်အားဖြင့်စိတ်နဲ့ဥရုနှစ်ပါးကိုလည်းယူရမယ်လို့စိတ်ကြောင့်ဥရုကြောင့်လည်းဖြစ်သေးတယ်ဆိုတာယူရနော် မှန်ပါတယ်ဗျာ ဒါနဲ့အာဟာရရဲ့စိတ်ရဲ့ဥရုရဲ့ 3 ပါးဖြစ်ဒါနဲ့ကံကတော့ပြောကြမလို့တော့ဘူးတဲ့ဟိုလွန်ခဲ့တော့အတိတ်ဘဝကပို့လိုက်တဲ့ကံကိုကပရိသေရိခဏကဟုတ်စုတိကြောင့်သူကလိုက်သွားနော် မှန်ပါတယ်ဗျာ အဲ့ဒါလေးဒီနေရာမှာဣဇပရိကညာနေရာလေးမှာတို့ကိုစဉ်ပြစဉ်အခါကဒီအကြောင်းလေးငါပြောခဲ့သေးတယ်လည်းမမှတ်မိမပြောခဲ့သေးလဲအသိမှားတာပေါ့ပြောပြီးရလဲပိုးနားလဲသွားတာပေါ့ပြစ္ဆုတ်ပံဖြစ်နေတော့ယုတ်တရားကြီးဒီကံကြောင့်စိတ်ကြောင့်ဥရုကြောင့်ကံစိတ်ဥရုအာဟာရတိတော့အကြောင်း 4 ပါးကြောင့်ဖြစ်တယ်လို့ရသော်ပြကိုရမတက်ရဲ့ခေါ်ထားတာရှိတဲ့ဒေသနာအရရ
ဒါရဲ့ခုပြစ္ဆုတ်ပံအကြောင်းပြတဲ့နေရာမှာအာဟာရတကူတည်းပြသွားတာဘယ်သဘောလဲလို့မေးရဲ့ရုပ်ကိုကျေးဇူးပြုတဲ့အထောက်ပံ့ပေးတဲ့နေရာမှာအာဟာရသည်အားရှိဆုံးနော်မှန်ပါတယ်ဆရာအာဟာရသည်အားရှိဆုံးဖြစ်သောကြောင့်ထိုအာဟာရတစ်ခုကိုသာလေထုတ်ပေါ်ပြီးတော့ဟောကြတော်မူ၏ဒါပေမဲ့လို့စိတ်နဲ့ဥရုနှစ်ပါးကိုလည်းယူရမယ်ဟုတ်လားမှန်ပါတယ်ဆရာကံကြတော့ပြီးချပြီးဟောကြမလို့ဘူးတဲ့အတိတ်ကပြစ်ချလိုက်တဲ့ကံကိုပရိသေတွေခဏစာသုတိကြောင့်တောက်ချုပ်ကြီးပါသွားအောင်နော်မှန်ပါတယ်ဆရာကံယုတ်ပရိသေတွေခဏရလာတဲ့ကံယုတ်ရခုံးလေးကကောင်းလိုက်တာမျက်လုံးလေးကကောင်းလိုက်တာပုံစံလေးကပုံမှန်မှန်လေးကလှလိုက်တာဟုတ်လားမှန်ပါတယ်ဆရာအလှရည်တွေကဝင်းလို့ကံယုတ်ကြေပြည့်ရှိပါပြီအဖြစ်အမြင်နဲ့တကွအလှရည်ပြည့်ဖြူရှိပါလူကျော်လူလဒါကံယုတ်လားကံယုတ်ပါဆရာပရိသေခဏရလာတဲ့ကံဩဒီတံပါသွားမို့လားပါသွားပါဆရာဒီကံယုတ်ကတော့အထူးထည့်ပြောကြမလို့ဘူးတဲ့ဒါကြောင့်ဒီနေရာမှာအာဟာရတစ်ခုတည်းထုတ်ပေါ်ပြီးခေါ်ကြတော့မူတော်လဲစိတ်နဲ့ဥရုနှစ်ပါးကိုယူရမယ်နော်မှန်ပါတယ်ဆရာဒီတော့ဘယ်နဲ့ဖြစ်သွားတော့ဝိတ္တိအကြောင်းကဝိတ္တိဘဝလာပြီးတော့ပစ္စုပ္ပန်အကြောင်းကဘာတွေရသွားလို့ကံကြောင့်စိတ်ကြောင့်ဥရုကြောင့်အာဟာရကြောင့်အကြောင်းလေးပါရှင်းပါဦးလားရှင်းသွားပါရဲ့ဆရာအကြောင်းလေးပါရှင်းသွားပြီနော်မှန်ပါတယ်ဆရာအဲ့ဒါရုပ်မှာကာယယူတဲ့ခန္ဓာဒီပါကြောင့်ဖြစ်အတေကြောင့်ရအဝိဇ္ဇာတဏှာကံကြောင့်ဖြစ်ပစ္စုပ္ပန်ကြောင့်ရကံကြောင့်စိတ်ကြောင့်ဥရုကြောင့်အာဟာရကြောင့်ဖြစ်ဒါမှကံစိတ်ဥရုအာဟာရဒီတော့အကြောင်းလေးချက်နဲ့ဖြစ်ပေါ်နေသောယုတ်တရားဘုရားကိုယ်တော်ဟောထားတဲ့စကားနဲ့အကိုက်ပေါ့ကွာနော်မှန်ပါတယ်ဆရာဟုတ်ကဲ့မှန်ပါတယ်ဆရာဒီအဲ့ဒါကြောင့်ဒီနေရာလေးမှာတက္ကရာဖွင့်ထားတဲ့အတိုင်းပေါ့လေဟောအာဟာရတကူရဲ့ပြောသွားတာဘုရားကိုယ်တော်ဟောတာတခြားမဟုတ်၎င်းယုတ်အထောက်ပံ့ပေးတဲ့ကျေးဇူးပြုတဲ့နေရာမှာဖြစ်ရဲ့သဝလိကာရအာဟာရဆိုတဲ့အာဟာရဟာအားအရှိဆုံးပဲလို့အားအရှိဆုံးမို့လို့သူတစ်ခုခုတော့ထုတ်ပေါ်ပြီးခေါ်ကြရမှုတဲ့ဒါပေမဲ့လို့တကူရဲ့ခေါ်တော်လည်းပဲကြံတဲ့စိတ်နဲ့ဥရုနှစ်ပါးကိုလည်းယူရအောင်မယ်လို့ခရတရဲ့ဖွင့်ဆိုကြတာစကားရှိပြီနော်မှန်ပါတယ်ဆရာအဲ့ဒီနေရာကွဲပြားချက်ကလေးမှတ်ပေါ်လိဌာနချက်ကလေးဒီတော့၎င်းယူတဲ့ခန္ဓာဖြစ်လာတဲ့အတေအကြောင်းပစ္စုပ္ပန်အကြောင်းနှစ်ပါးလည်းနားရသွားပြီဝိရณะခန္ဓာဖြစ်လာတဲ့အတေအကြောင်းပစ္စုပ္ပန်အကြောင်းလည်းနားရသွားပြီနော်မှန်ပါတယ်ဆရာပညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဖြစ်လာတဲ့အတေအကြောင်းပစ္စုပ္ပန်အကြောင်းနှစ်ပါးလည်းနားရသွားပြီဒါလည်းပိစ္ဆပရိကညာအနေအချင်းကြည့်လိုက်တော့အဲ့ဒါပဲဥရိယဟုတ်လားမှန်ပါတယ်ဆရာခန္ဓာ၅ပါးဖြစ်လာသောအကြောင်းရင်းဥရိယခန္ဓာ၅ပါးဒါကြောင့်ဖြစ်တယ်ပြီးတော့မှဝေယနော်မှန်ပါတယ်ဆရာဒါဖြင့်ခန္ဓာ၅ပါးချုပ်ကြစို့ခန္ဓာ၅ပါးချုပ်ကြစို့တမာရီကောင်းတယ်နော်သေချာစဉ်းစားအခုပဋိသေခဏကသုတိကြအောင်အခုလက်ရှိရထားတဲ့ခန္ဓာ၅ပါးဥပတိပင်နဲ့ဓမ္မတာသဘောအပြင်ဓမ္မနိယမအစဉ်အပြည့်ဖြစ်ပြနေတဲ့ယုတ်တရားနံတရားခန္ဓာ၅ပါးဒီကိုအဲ့ဒါချုပ်ကြည့်စားချုပ်လို့ရမလားဖြုတ်လို့ရမလားဖြတ်လို့ရမလားရက်လို့ရမလားကြည့်တချို့ကအဲ့ဒီခုလက်ရှိဖြစ်သေးဆိုတဲ့ဥပတိပင်နဲ့တွန်းနေတဲ့ပြစ္ဆုတ်ပံခန္ဓာတွေကိုသူတို့ကရက်လို့ရတယ်ဖြတ်လို့ရတယ်ချုပ်လို့ရတယ်ဒီလိုပြောနေဒီနေရာနည်းနည်းလေးစိတ်ချွေးလေးရှိတဲ့နေရာမို့လို့ရှင်းပေးနေတာသိကြလဲမှတ်ကြတော့အဲ့ဒါကိုကမပြသားလို့ရှိရင်သူများပြောတိုင်းအော်နဲ့လိုက်တတ်တယ်ဟုတ်ပါပဲဟုတ်ပါပဲနဲ့အဲ့လိုဖြစ်တတ်ဒါကိုကပြသားထားအခုပရိသေတွေခဏကရလာတဲ့ခန္ဓာတွေဥပတိပင်အောင်ပြောက်သေးရောက်ဘယ်ကြောင့်သွားသုတိကြောင့်သွားမယ်ဟုတ်လားမှန်ပါတယ်ဆရာအဲ့ဒီဆက်ဆောက်တဲ့ဒလစဖြစ်နေတဲ့ခန္ဓာတွေကိုချုပ်လို့ရမှာလားဖြုတ်လို့ရမှာလားရက်လို့ရမှာလားဖြတ်လို့ရမှာလားလို့ရကောင်းရဲ့လားလို့ပြန်ပြီးပေချကြည့်အဲ့ဒါဥရိယပြီးတော့ဝေယပြမှာမဟုတ်ဘူးနော်မှန်ပါတယ်ဆရာခန္ဓာကဖြစ်လာတဲ့အကြောင်းတွေတော့ပြောသွားပြီခန္ဓာကချုပ်လာတဲ့အကြောင်းတွေပြောစမ်းပါအောင်ဆိုတော့ရှင်းဥမစွာဒီဝိလက်ကြမှာဖြစ်နေတတ်တဲ့နေရာလေးတွေအရင်ပြုဖော်ရရတယ်ဒီလိုပဲဖြစ်နေတယ်ဘယ်လိုဖြစ်နေတော့တချို့ကလည်းအခုလက်ရှိခန္ဓာတွေ
တရားဝဇ္ဇတရားအထုံရင်ချုပ်နေတဲ့ခန္ဓာငါးပါးချုပ်နေတဲ့ငြိမ့်နေတဲ့ခန္ဓာငါးပါးပြတ်နေတဲ့ရနေတဲ့ဒါတွေရှိဘူးပါနော်မှန်ပါတယ်ဆရာဒါပုဂ္ဂလိတအနေနဲ့ဘယ်လိုစွဆွဲတာဟုတ်ပါဘူးကြားတာပြောတယ်အပြောကလည်းများတယ်အကြားကလည်းများတယ်ဟာပြောနေရဟာនិရောဓဆိုင်နေပေါ့ဟိនិရောဓဆိုင်နေပေါ့အဲ့ဒါនិရောဓသမဘာဝင်စားနေတချို့ကនិရောဓဆိုင်နေဘာကောပြောမှမသိនិရောဓဆိုင်ဘာនិရောဓဆိုင်တာនិရောဓချုပ်တာဆိုင်တာဘာဆိုင်လဲခန္ဓာငါးပါးချုပ်နေတယ်တဲ့ခန္ဓာငါးပါးချုပ်နေတယ်ခန္ဓာငါးပါးရပ်နေတယ်ခန္ဓာငါးပါးပြတ်နေတယ်တဲ့လက်ရှိဖြစ်ဆဲဆိုတဲ့ဒီအရင်ကဆိုတသွန်းလေးတတိတိနဲ့သိစစ်နေတဲ့ခန္ဓာရည်ကြီးဖြတ်ရပ်ချုပ်နေကြနော်မှန်ပါတယ်ဆရာအဲ့တော့ဒီလက်ရှိပြစ္ဆုတ်ပန်ဖြစ်နေတဲ့ခန္ဓာကိုဖြတ်လို့ရရဲ့လားရပ်လို့ရရဲ့လားချုပ်လို့ရရဲ့လားထုတ်လို့ရရဲ့လားဆိုတော့သေချာကြည့်လက်ရှိခန္ဓာ၅ပါးကဒီခန္ဓာ၅ပါးအကျိုးတရားကြီးကိုဖြစ်အောင်ဘယ်လိုလုပ်ပေးတာတော့အတိတ်ကြောင်းပါဆရာဟောအတိတ်ကြောင်းလုပ်ပြီနားလည်ပါဗျာဟုတ်ကဲ့လားမှန်ပါတယ်ဆရာခီးလူမရခြင်းတယ်ဘူးလားလွန်းနေပါပြီဆရာဒါကြီးချုပ်လို့ရပါမလားမရနိုင်ပါဘူးဆရာမရဘူးဒါဖြင့်ခန္ဓာချုပ်ခြင်းဖြုတ်ခြင်းဘယ်နဲ့လုပ်ပါဘယ်နဲ့လုပ်ပါပြောတာဘူးဟောစိတ်ကူးလည်းမရှိဘူးပေါ့လားဒီမှာကြုံပါဟောတော်လည်းတော်ပါဘောအခုလက်ရှိခန္ဓာကြီးချုပ်လို့ရအောင်မလားမရနိုင်ပါဘူးဘာလို့မရတော့ခီးလွန်နေမဟုတ်လားမှန်ပါတယ်ဆရာအတိတ်ကအကြောင်းခံလို့ဖြစ်နေတဲ့အကျိုးတရားကြီးမဟုတ်လားမှန်ပါတယ်ဆရာဒါချုပ်လို့ရပါမလားမရနိုင်ပါဘူးဆရာဒီမှရမယ်လုပ်နေတယ်နော်မှတ်တော့ပြီးကြတာနားလည်လားနားလည်ပါဆရာဒါဖြင့်ခန္ဓာ၅ပါးနောက်ထပ်မဖြစ်ချင်ဘူးဆိုတော့ဘယ်နဲ့လုပ်ပါအဝိဇ္ဇာတဏှာကဖြုတ်ရမှာဘယ်အဝိဇ္ဇာတဏှာကဖြုတ်ရမှာတော့မောဟရဲ့မလီဟုတ်ပါပြီခင်ဗျာရှင်းနေပါနဲ့ခင်ဗျာမောဟရဲ့ဘာရဲ့လှုပ်နေပါလေအတိတ်ဖြစ်တဲ့အဝိဇ္ဇာတဏှာကဖြုတ်ရမှာလားပြစ္ဆုတ်ပန်ဖြစ်နေတဲ့အဝိဇ္ဇာတဏှာကဖြုတ်ရမှာလားပြစ္ဆုတ်ပန်ဖြစ်တဲ့အဝိဇ္ဇာတဏှာကမှာလားအခုဖြစ်သေးဆိုတဲ့ဘဝမှာရနေတဲ့အဝိဇ္ဇာတဏှာကလားမှန်ပါတယ်ဆရာဟောသူ့ချုပ်ရမယ်လားမှန်ပါတယ်ဆရာသူ့ချုပ်တော့ဘယ်နဲ့ဖြစ်လာမဲ့နာဂဘဝမှာခန္ဓာငါးပါးမဖြစ်နိုင်ပါဘူးဟုတ်ပြီအမလီကုသပေးရှင်းတဲ့တရားကိုကြားဟုတ်ကလားမှန်ပါတယ်ဆရာအခုပြစ္ဆုတ်ပန်ဘဝမှာအဝိဇ္ဇာချုပ်တဏှာချုပ်ကံချုပ်ဒီသုံးပါချုပ်လိုက်လားမှန်ပါတယ်ဆရာဒီသုံးပါဒီဟူသောအကြောင်းတရားတွေချုပ်လိုက်တော့လာရတအနာကခန္ဓာသိမဖြစ်တော့ဘူးပေါ့မှန်ပါတယ်ဆရာအေးဟုတ်ပြီနားလည်လားနားလည်ပါတယ်ဆရာဒီလိုချုပ်မှကျုံမယ်မို့လားမှန်ပါတယ်ဆရာခုခရီးလွန်ပြီးသားဆိုတော့ရရှိနေတဲ့ပြစ္ဆုတ်ပန်ခန္ဓာကြီးကြတယ်ထုတ်လို့ရအောင်မလားမရနိုင်ပါဘူးသူ့ကလုပ်ပြီးတာတော့အတိတ်ကလုပ်ပြီးတာအတိတ်ကလုပ်ပြီးတာခရီးလွန်နေဘူးလားမှန်ပါတယ်ဆရာခရီးလွန်ပြီးသားဖြစ်နေတယ်နော်မှန်ပါတယ်ဆရာအတေအကြောင်းကြောင့်ဖြစ်နေတော့ပြစ္ဆုတ်ပန်ခန္ဓာ၅ပါးအကျိုးတရားကြီးပေါ်နေပြီဒီအကျိုးတရားကြီးကိုဖြုတ်လို့ချုပ်လို့ဖြတ်လို့ရကောင်းပါမလားလို့စဉ်းစားမရအောင်တော့မရနိုင်ပါဘူးဆရာဒါနဲ့ခန္ဓာ၅ပါးဖြတ်ခြင်းရခြင်းသတ်ခြင်းတော့ဘယ်နဲ့လုပ်နောက်ခန္ဓာသစ်တွေဖြစ်စေတတ်တဲ့ပြစ္ဆုတ်ပန်အကြောင်းတွေမခံနဲ့ဟုတ်ဘူးလားမှန်ပါတယ်ဆရာဒီဘကအဝိဇ္ဇာဒီဘကတဏှာဒီဘကကံဒီသုံးပါးကိုချုပ်ဒီသုံးပါးကိုဖြုတ်ဒီလိုဖြုတ်လိုက်တဲ့အခါကျတော့ဒီပြစ္ဆုတ်ပန်ကခန်းနေတဲ့အကြောင်းတွေလည်းပြုတ်ပြီးတော့အနာကအကျိုးတွေလည်းပြက်ကြည့်ဟုတ်ဘူးလားမှန်ပါတယ်ဆရာလူသွားဒါပဲလို့ခုနသဘောလေးသိချာမှတ်တာပါသဝေစွာနဲ့မရေမရမပေမချာဖြစ်မှာဆိုတရားဆိုတာနော်ကိုကမကျွမ်းကျင်တော့လေသူတစ်ပါးပြောလို့ရှိရင်နားအောင်တတ်တယ်နားအောင်တော့အဖောင်းအဖောင်းလည်းဖြစ်တတ်တယ်အဲ့ဒါလေးနားလေထားသမှာလို့ဒီတော့လက်ရှိအခုပဋိသန္ဓေခဏကရလာတာသုတိကြအောင်ပွားမယ်ဆိုတဲ့ဖြစ်ပြီးပြက်ဥပ္ပတိပင်ဆိုတဲ့ခဏငယ်၃ချက်နဲ့ဖြစ်နေတဲ့ပြစ္ဆုတ်ပန်ခန္ဓာအစဉ်ကြီးကိုချုပ်ပြနေတယ်ဖြုတ်ပြနေတယ်ဖြတ်ပြနေတယ်ရပ်ပြနေတယ်အောင်ကြံကောင်းလားကောင်းပါရဲ့အဲ့ဒါလည်းအဟုတ်မှတ်ကြတာပဲဒါကြောင့်အကျိုးပြုတ်ခြင်းအကြောင်းချုပ်ရအကျိုးချုပ်ခြင်းအကြောင်းဖြုတ်ပြနားလည်နားလားခုတော့ရပြီးသားအကျိုးတရားကြီးကတော့ဟိုခရီးကလွန်လာပြီအကြောင်းကခံပြီးသားမဟုတ်လို့
ဒီမှာအကျိုးတရားရလာရနေဒီအကျိုးတရားရပြီးတဲ့ခန္ဓာကြီးကတော့ဘယ်နဲ့ဒီမှာဖြည့်စည်းလို့မရဘူးရလို့လည်းမရဘူးဖြတ်လို့လည်းမရဘူးထိုးလည်းမရဘူးထိုးလည်းမရဘူးဒါဘယ်နဲ့လို့ဖြုတ်ပါအကြောင်းတရားတွေဖြုတ်လာရတဲ့အနာဂတ်ဘဝမှာခန္ဓာသိဖြစ်စေတတ်တဲ့အကြောင်းတရားတွေချုပ်ထုတ်လိုက်လို့ဆိုဟောအကျိုးတရားတွေပြုတ်ပြီးရောဒီလိုမဟုတ်လားမှန်ပါတယ်ဆရာအဲ့ဒါကဒီနေရာလေးတွေမှာဒီဥပတိရင်းဆိုတဲ့ခဏငယ်သုံးချက်နဲ့ဓမ္မတာသဘောအဖြစ်ဓမ္မနိယာမအရှင်အဖြစ်ဖြစ်ပြဆိုတဲ့ခန္ဓာတွေကိုပဲချုပ်ပြနေတယ်ဖြုတ်ပြနေတယ်ဖြတ်ပြနေတယ်ရပ်ပြနေတယ်ဆိုတဲ့အတ္တနေလည်းအများကြီးကြားလို့တောင်းအရာတော်မှဖြစ်မှာဆိုလို့ခွဲခြားကြီးပြောနေတာမယုံနဲ့မဟုတ်ဘူးနော်မှန်ပါပဲဆရာမဟုတ်ဘူးလို့ဘယ်နဲ့ဒီမှာရမရကောင်းဖြတ်မရကောင်းဘာလို့ခီးလို့မိတဲ့ခန္ဓာကြီးခေါ်တယ်နောက်အသက်မဖြစ်ခြင်းအသက်မထူထောင်တဲ့ပေါ်ဒါပဲရှိတယ်ကိုယ်ကထူထောင်ပြီးတော့ဖြစ်လာတဲ့အကျိုးတရားတွေဖြစ်နေတယ်ဖြတ်လို့ရလို့မရပါဘူးမဟုတ်လားမှန်ပါတယ်ဆရာအဲ့ဒါကြောင့်ဒါသူအတ္တနောမတိနဲ့ပြောနေတာပါဒါစဉ်းစားပြောနေတာပါဘုရားကိုယ်တော်ကဒီလိုမဟောပါဘူးလို့ပြောခဲ့တော့ဝိပဿနာဉာဏ်တန်ဒီစာကိုပါဠိတော်လာလျက်ပဋိသင်္ခါမဲ့ပါဠိတော်ထုတ်တာချုပ်ပြလိုက်သေးချာခန္ဓာသေးချာကြီးသောသောကခန္ဓာဖြစ်ကြောင်းဆိုတဲ့သဘောတော်အတိတ်တော့နားလိုက်ဘူးလားနားလိုက်ပါဆရာဒီတိုင်းပဲဘာသူကြည့်ဒီဘက်ခန္ဓာချုပ်ပြအဝိဇ္ဇာនិရောဓယူပនិရောဓတဏှာនិရောဓယူပនិရောဓကာမនិရောဓယူပនិရောဓအာဟာရនិရောဓယူပនិရောဓအဝိဇ္ဇာនិရောဓအဝိဇ္ဇာချုပ်ခြင်းကြောင့်ယူပនិရောဓယူပခန္ဓာချုပ်ခြင်းပြီးဟောဒီဖြစ်တဏှာនិရောဓတဏှာ၏ချုပ်ခြင်းကြောင့်ယူပនិရောဓရုပ်ချုပ်ခြင်းပြီးဟောဒီဖြစ်ကာမនិရောဓကံချုပ်ခြင်းကြောင့်ယူပនិရောဓရုပ်ချုပ်ခြင်းပြီးဟောဒီဖြစ်အာဟာရនិရောဓအာဟာရချုပ်ခြင်းကြောင့်ယူပនិရောဓရုပ်ချုပ်ခြင်းပြီးဟောဒီဖြစ်အခုလည်းတော့အတိတ်အကြောင်းနဲ့ပြစ္ဆုတ်ပါအကြောင်းတရားနှစ်ပါးချုပ်ပြတယ်နော်မှန်ပါတယ်ဆရာအဝိဇ္ဇာချုပ်လာဆိုရုပ်ချုပ်ပြီးရောတဲ့တဏှာချုပ်ရင်ရုပ်ချုပ်ပြီးရောတဲ့ကံချုပ်ရင်ရုပ်ချုပ်ပြီးရောတဲ့အာဟာရချုပ်ရင်ရုပ်ချုပ်ပြီးရောတဲ့ဒီတော့အဝိဇ္ဇာတဏှာကံလို့စောစောပြတဲ့အကြောင်းခန္ဓာတရားသုံးပါးရှိလားရှိပါရဲ့ဆရာဒီတော့အကျိုးချုပ်ခြင်းအကြောင်းကိုဖြုတ်ပါဆိုတော့အဲ့ဒီအကြောင်းတရားတွေလည်းပဲပြုတ်လဲပွားရောအကျိုးတရားတွေပြီးတော့ယူတဲ့ခန္ဓာကြီးပေါ်ဦးမှာလားမပေါ်နိုင်တော့ပါဘူးပေါ်လို့လည်းပြုတ်အဲ့လိုချုပ်ရတယ်တဲ့ဒီလိုချုပ်တော့ဒါဖြင့်ဒီဘဝနဲ့ဟိုဘဝဖြစ်နေဘူးလားဖြစ်နေပါလေအေးတဘဝချားနေတာချုပ်ခြင်းဖြုတ်ခြင်းဒါချုပ်ပုံချုပ်ပြီးဖြုတ်ပုံချုပ်ပြီးပြောသွားတာဒီတဘဝထဲမှာပဲအကြောင်းလည်းပဲဒီဝိဇ္ဇာတဏှာကလက်ရှိခန္ဓာကြီးဖြစ်နေသူတို့ပဲအကြောင်းခံတယ်ချုပ်ပြန်တော့သူတို့ပဲဆိုတော့ဘယ်တော့ဖြစ်ကောင်းလူငယ်တော့အတိတ်ဘဝနဲ့ပြစ္ဆုတ်ဘဝပြစ္ဆုတ်ဘဝနဲ့အနာဂတ်ဘဝဒုတိယဘဝအဲ့ဒါရုပ်တည်းမစင်စားတော့ရေထိုးလုံးကြီးပတ်ကြီးလည်းဖြစ်နေတာတဲ့ဒါချုပ်ပုံချုပ်ပြီးမှာအဝိဇ္ဇာချုပ်လို့ရုပ်ချုပ်တယ်တဏှာချုပ်လို့ရုပ်ချုပ်တယ်ကံချုပ်လို့ရုပ်ချုပ်တယ်အာဟာရချုပ်လို့ရုပ်ချုပ်တယ်ဟုတ်လားမှန်ပါတယ်ဆရာအဲ့ဒါအဝိဇ္ဇာတဏှာကံဆိုတဲ့အကြောင်းတွေမခံမဲ့နေတဲ့ဒီဘဝမှာအကြောင်းတွေမခံမဲ့နေတဲ့အနာဂတ်ဘဝဘယ်တော့မှယူဘက်ခန္ဓာမဖြစ်ပါဘူးတဲ့အလိုချုပ်သွားဘူးလားလိုချုပ်သွားပါတယ်ဖြစ်ပြီးတဲ့ခန္ဓာလိုက်သတ်ရတယ်ဖျက်ရတယ်မရှိပါဘူးကွာမရနိုင်ပါဘူးဗျာဟုတ်ကလားမှန်ပါတယ်ဆရာအေးအကြောင်းသာချုပ်ရပါတယ်အဲဒီအကြောင်းချုပ်တဲ့နေရာလည်းပဲအဝိဇ္ဇာချုပ်အောင်လုပ်ဦးမှာဟဲ့အဝိဇ္ဇာချုပ်ပြီးတော့တဏှာချုပ်အောင်လုပ်ဦးမှာဟဲ့တဏှာချုပ်ပြီးပြန်တော့ကံတွေချုပ်အောင်လုပ်ဦးမှာပဲဟဲ့ဒီလိုလုပ်ကြမလို့ပါဘူးပဋိစ္စသမုပ္ပါဒ်ကြတော့ပိုးပြီးတော့ပြတ်သားလိုက်ဒါတွေကဒီနေရာအကျဉ်းများလေးမှတ်တော့ဘူးအဝိဇ္ဇာသလုံးထုတ်တာနဲ့တဏှာလည်းချုပ်ပြီးတော့ကံလည်းချုပ်ပြီးတော့နော်မှန်ပါတယ်ဆရာအဝိဇ္ဇာရှိလို့ဒီတဏှာဖြစ်တာဒီတဏှာရှိလို့ဒီကံတွေလောက်တာအဝိဇ္ဇာကအကြောင်းရင်းနော်မှန်ပါတယ်ဆရာဒါအဝိဇ္ဇာတဏှာဝတိနာဒွေမူလာလို့ခေါ်တာဒီအဝိဇ္ဇာနဲ့တဏှာတန္တရစက်ကြီးကိုလေစေတတ်တဲ့ပုံနှောင်းချက်နဲ့တူတယ်နော်မှန်ပါတယ်ဆရာဒီအဝိဇ္ဇာနဲ့တဏှာဒါပဋိစ္စသမုပ္ပါဒ်ပိုးရှင်းလာလိမ့်မယ်။အော်လက်သက်သာတို့သံဃာဆက်ကြီးလဲနေကြတာဒီအဝိဇ္ဇာနဲ့တဏှာအကြောင်းခံပေးနေသကိုလို့သူတို့မှတ်နော်မှန်ပါတယ်ဆရာဒါကြောင့်အဝိဇ္ဇာမသိတာတဏှာလိုချင်တာကံကပြုလုပ်တာဒါမသိလို့လိုချင်တော့ပြုလို့တော့ရရှိတော့ခံရပြီရောဒီတိုင်းသွားအေးဒါကြောင့်ဒီနေရာချုပ်ကြတဲ့ခါကျသေချာကြီးအဝိဇ္ဇာនិရောဓယူပនិရောဓတဏှာនិရောဓယူပនិရောဓကာမនិရောဓယူပនិရောဓအာဟာရនិရောဓယူပនិရောဓအဝိဇ္ဇာនិရောဓအဝိဇ္ဇာချုပ်ခြင်းကြောင့်ယူပនិရောဓရုပ်ချုပ်ခြင်းပြီးဟောဒီဖြစ်တဏှာនិရောဓတဏှာချုပ်ခြင်းကြောင့်
ယူပနိရောဓရုပ်ချုပ်ခြင်းသည်ဟောသည်ဖြစ်ကာမနိရောဓကံချုပ်ခြင်းကြောင့်ယူပနိရောဓရုပ်ချုပ်ခြင်းသည်ဟောသည်ဖြစ်အာဟာရနိရောဓအာဟာရချုပ်ခြင်းကြောင့်ယူပနိရောဓရုပ်ချုပ်ခြင်းသည်ဟောသည်ဖြစ်ဟိုဘက်ကအဝိဇ္ဇာစလုံးချုပ်လာဆိုမှတဏှာလည်းချုပ်ကံလည်းချုပ်အာဟာရလည်းချုပ်အဝိဇ္ဇာတဏှာကဆိုတဲ့အကျိအတေအကြောင်းတရားသုံးပါးမခံမဖြင့်ပရိသေခဏခန္ဓာလို့လာဖြစ်ပါအောင်လားမဖြစ်နိုင်ပါဘူးဗျာမဖြစ်တော့ဒီဘက်ကအာဟာရသမုဒိယဆိုတဲ့ရုပ်အထောက်ပံ့ကြီးမှာပေးထားတဲ့အာဟာရတော့လောက်ကြလူသေးလားမလိုတော့ပါဘူးဗျာဘာမှမလိုတော့အတေအကြောင်းချုပ်ပြစ္ဆုတ်ပန်အကြောင်းကအလိုလိုပြုတ်သွားတယ်နော်မှန်ပါတယ်ဗျာဒါကြောင့်ဦးနဲ့မရိုင်းဘူးဆိုလို့ပြန်ပြီးနှိုင်းကြည့်ခေါ်တို့အခုဘဝမှာရုပ်ဝေဒနာပညာသင်္ခါရဝิญဉ်ခေါ်ထားတဲ့ခန္ဓာကောင်ကြီးဝိဘက်ကောင်ကြီးအကျိုးကောင်ကြီးလာဖြစ်ပြီးတော့ပရမတ်ကောင်တက်ကောင်ကြီးလာဖြစ်နေတာအကျိုးတရားတွေရဲ့အကျိုးကောင်ကြီးပဲဟဲ့ဝိဘက်ကောင်ကြီးတွေခေါ်ရဲ့အဲ့ဒီအကျိုးကောင်ကြီးကဘာကြောင့်ဖြစ်တယ်လို့ဆန်းစစ်ကြည့်တဲ့အခါကျလွန်ခဲ့သောအတိတ်ဘဝကအဝိဇ္ဇာတဏှာကံဆိုတဲ့အကြောင်းတွေခံခဲ့လို့ဟုတ်လားမှန်ပါတယ်ဗျာခံခဲ့လို့လာဖြစ်တဲ့အကျိုးတရားလို့ဒါပေမဲ့ဒီအကျိုးတရားကြီးဖြစ်ရှင်လိုက်ကြီးဖြစ်လို့မရခရီးလွန်နေပြီတဲ့လွန်ခဲ့သောအတိတ်ဘဝကခံလာတဲ့အကြောင်းကြောင့်ဖြစ်တဲ့တရားဒါပေမဲ့ဒီအကျိုးကောင်ကြီးနောက်တော့မဖြစ်ခြင်းနောက်တော့ဖြစ်ခြင်းဒီဘဝအကြောင်းမခံတဲ့ဟုတ်လားမှန်ပါတယ်ဗျာရှင်းရှင်းလေးဘာမှခဲနေမှာမဟုတ်အဲ့ဒါကြီးဒါကြောင့်အကြောင်းနဲ့အကျိုးကတဘောစီသွားဒီဘဝမှာအကျိုးတရားခန္ဓာ၅ပါးအကြောင်းတရားကအဝိဇ္ဇာတဏှာကံထလှုပ်နေကြတယ်ဘာဆိုင်တခြားကြီးဟုတ်လားမှန်ပါတယ်ဗျာအကျိုးကခန္ဓာ၅ပါးခန္ဓာကောင်းကြီးဖြစ်လို့အကျိုးတရားရောက်ပြီးသားအကြောင်းတရားသူ့ဘာသူဖြတ်ခန္ဓာအကြောင်းတရားဒီဘဝပြန်ပြီးတော့အကျိုးပေးလိမ့်မယ်လို့မမှတ်နဲ့မဆိုင်ဘူးလာရတဟိုဘဝတွေဖြစ်မဲ့ခန္ဓာသစ်တွေအကြောင်းခံပေးနေတာဟုတ်လားမှန်ပါတယ်ဗျာခန္ဓာသစ်တွေဖြစ်အောင်ဒီကနေထူအောင်နေတာလို့အခုထူထောင်တဲ့အဝိဇ္ဇာတဏှာကံဆိုတဲ့တရားကလက်ရှိခန္ဓာဘာမှကြည့်ဘူးပြန်ပြူကောင်းတာလည်းပေါ့ဟုတ်ကဲ့မှန်ပါတယ်ဗျာဒါကြောင့်ဒီဘက်ခန္ဓာချုပ်ပုံချုပ်ပြီးရုပ်ချုပ်လို့အဝိဇ္ဇာချုပ်လို့ရုပ်ချုပ်တယ်တဏှာချုပ်လို့ရုပ်ချုပ်တယ်ကံချုပ်လို့ရုပ်ချုပ်တယ်အာဟာရချုပ်လို့ရုပ်ချုပ်တယ်ဝေဒနာခန္ဓာလာရင်ဝေဒနာခန္ဓာလူပေါ်တယ်ဝေဒနာခန္ဓာရင်မဖြစ်ခြင်းချုပ်ပြည့်အကြောင်းတွေချုပ်ပြည့်ဒီဘဝမလုပ်နဲ့ဘယ်လိုတော့အဝိဇ္ဇာတဏှာကံဒါကြောင့်အဝိဇ္ဇာဏီရောတာဝေဒနာဏီရောတဏှာဏီရောတာဝေဒနာဏီရောကာမဏီရောတာဝေဒနာဏီရောဖတ်တာဏီရောတာဝေဒနာဏီရောအဝိဇ္ဇာဏီရောတာအဝိဇ္ဇာချုပ်ခြင်းကြောင့်ဝေဒနာဏီရောဝေဒနာချုပ်ခြင်းပြီးဟောဒီဖြစ်တဏှာဏီရောတာတဏှာချုပ်ခြင်းကြောင့်ဝေဒနာဏီရောဝေဒနာချုပ်ခြင်းပြီးဟောဒီဖြစ်ကာမဏီရောတာကံချုပ်ခြင်းကြောင့်ဝေဒနာဏီရောဝေဒနာချုပ်ခြင်းပြီးဟောဒီဖြစ်ဖတ်တာဏီရောတာဖတ်တာချုပ်ခြင်းကြောင့်ဝေဒနာဏီရောဝေဒနာချုပ်ခြင်းပြီးဟောဒီဖြစ်အမှားလို့ပြန်တော့အဝိဇ္ဇာချုပ်တော့ဝေဒနာချုပ်ပြီးရောတဏှာချုပ်တော့ဝေဒနာချုပ်ပြီးရောကံချုပ်တော့ဝေဒနာချုပ်ပြီးရောဖတ်တာချုပ်တော့ဝေဒနာချုပ်ပြီးရောဟုတ်ကဲ့လားမှန်ပါတယ်ဗျာဒါအကြောင်းတရားတွေချုပ်ပါဒီအကျိုးတရားကြီးပြုတ်တယ်ဆိုတဲ့သဘောလေးမှတ်ထားသမှာတော့လက်ရှိဥပတိပင်နဲ့အစဉ်အဖြစ်သွားနေတဲ့ခန္ဓာ၅ပါးကိုချုပ်နေပေါ်ပြုတ်နေပေါ်ပြတ်နေပေါ်ရက်နေပေါ်ဒါတော်တော်ကြီးကိုပဲအပြောလဲများလို့ဒါကြောင့်နားရီရောင်ရက်ပြီးတော့ဝိုးဝါရဖြစ်လက်ရှိဖြစ်ပြီးတဲ့ခန္ဓာကြီးဖြတ်ပြရခဲ့ရပြရခဲ့ခန္ဓာတွေချုပ်ငင်းနေဒီရောဓဆိုင်နေတဲ့အဲ့ဒါပြောတာတခြားမဟုတ်ဒီရောဓဆိုင်နေတယ်လို့ပြောတာဒီရောဓဆိုင်ပြီးတော့ဘာခေါ်လဲလို့ပြည်ကြရလိုက်မေးပြန်တော့မေးလေပြည်ကြတယ်ပထမတော့ပြောတာကတော့နိဗ္ဗာန်ဝင်နေတယ်ဒီလိုဆိုတယ်ခန္ဓာ၅ပါးချုပ်ပြီးတော့နိဗ္ဗာန်ဝင်နေတယ်ဒီလိုပြောတာအဲ့ဒါပေချာလိုက်ကြည့်ကြတော့ခန္ဓာ၅ပါးချုပ်လို့ရရဲ့လားချုပ်လို့ရရဲ့လားဆိုတာကနားမလဲချောင်းဒါတော့ဒီညာလေးတွေမှာဒီဥရိယဘယဆိုတဲ့အတိတ်ပဲရထတဲ့ပတ်သက်ပြီးတော့ဥရိယဘယဆိုတာခန္ဓာ၅ပါးတို့ဥပတိပင်ဆိုတဲ့ခန္ဓာငယ်သုံးချက်နဲ့ဖြစ်ပြနေတဲ့အတိတ်ပဲရတာလေးတွေမှတ်မနေကြပါနဲ့ဒီလိုမဟုတ်ပါဘူးခန္ဓာ၅ပါးဖြစ်လာတော့အကြောင်းရင်းနဲ့ခန္ဓာ၅ပါးကချုပ်တတ်တဲ့အကြောင်းရင်းနှစ်ပါးကိုနားလည်ထားဖို့ဒါခန္ဓာ၅ပါးဘာကြောင့်ဖြစ်တော့ကတော့အဝိဇ္ဇာတဏှာကံအာဟာရဖတ်တနာယုခန္ဓာ၅ပါးကုန်ပေါင်းနော်မှန်ပါတယ်ဆရာဒါခန္ဓာ၅ပါးရဲ့ဖြစ်ကြောင်းပဲခန္ဓာ၅ပါးဘာကြောင့်ချုပ်တော့အဝိဇ္ဇာတဏှာကအာဟာရဖတ်တနာယုချုပ်လို့ချုပ်တယ်ဟုတ်လားမှန်ပါတယ်ဆရာ
ဖြစ်တော့လည်းဒူးမဟုတ်လား ဒူးပါလေဆရာ ဖြစ်အောင်လုပ်ပြီးတာသူတို့ပဲ မှန်ပါတယ်ဆရာ သူတို့မလုပ်တော့ပြုတ်ပြီးတော့ချုပ်ပြီးတော့မဟုတ်လား မှန်ပါတယ်ဆရာ ဒါပဲရှိဘာသူဒါဖြစ်ကြောင်းနဲ့ချုပ်ကြောင်းအဲ့ဒီတရားနှစ်ပါးကိုပိုင်းခြားပြီးတော့နားလည်ထားရမယ်တဲ့ဒီတရားနှစ်ပါးကိုပိုင်းခြားနားလည်ထားတော့ဘာဖြစ်ကြလို့ဒါဥရိယဘုရားဉာဏ်ကိုမြင်သောပုဂ္ဂိုလ်လို့ခေါ်ပါတယ်ဥရိယဘုရားသင်္ခါရနိဗ္ဗိနိတဝနာပါဏိတောသက္ကိစ္စမနုဥပြမောဂကလနကိတိဒီဖြစ်ကြောင်းချုပ်ကြောင်းဆိုတဲ့ခန္ဓာ၅ပါးတို့ဖြစ်လာတာဒါကြောင့်ချုပ်တာဒါကြောင့်လို့ပိုင်းခြားတဲ့နေမြင်ပြီးသွားတယ်ဆိုတဲ့အမတန်တန်ဖိုးရှိတယ်ဆိုတဲ့ဓမ္မဝဒတက္ကရာပါဠိတော်စကားအရယောဇဝတ္တတရံစီဝအပ္ပတ္တဥရိယဘုရားဧကာဇီဝတံတေပေယောပတ္တဥရိယဘုရားဆိုတဲ့ပါဠိစကားအရနှစ်ပေါင်း100နဲ့တည်းရဲ့ကွာဦးလား ကွာပါတယ်ဆရာ အဲ့ဒါမြင်လိုက်တော့ပုဂ္ဂလတ္တအတ္တဇီဝလည်းရှင်းသွားရောအကြောင်းဆိုတဲ့သဘာဝတွေအရင်ကသွဲမှတ်ထားတဲ့အမှန်မှအရင်ဖြစ်နေတဲ့အစွဲအယူတွေလည်းရင်းနဲ့ရှင်းသွားရောပိဋကပစ္စယပရိက္ခညာလို့ခေါ်တာပေါ့နော် မှန်ပါတယ်ဆရာ ပစ္စယပရိက္ခညာရောက်လာရင်ဝိသုဒ္ဓိ9ပါးမှာကိက္ခဝိဒရဏဝိသုဒ္ဓိတို့ခေါ်ပါလေပြီးတဲ့ညာဟုတ်ပါဘူးကိက္ခဝိဒရဏဝိသုဒ္ဓိဆိုတော့ဝိသုဒ္ဓိ4ပါးမှာ၄နံပါတ်ရောက်နေပါဝိသုဒ္ဓိ9ပါးအဲ့ဒါကိက္ခဝိတရဏဆိုတာကိက္ခကယုံမှားတာဝိတရဏဆိုတာလွန်မြောက်လာယုံမှားခြင်းကိုလွန်မြောက်သောအသိဉာဏ်လို့ခေါ်ပါတယ်ဘယ်လိုယုံမှားတာတော့တောင်းတခရလားခဏတချုပ်လားတရက်လျာတဘွားလားပြီးတော့ဘုဗ္ဗဟုတဲ့လုံငယ်ပြီးတဲ့တန်ត្រာအစခဏကြောင့်ရည်တွက်ကြည့်အနမတကတသန္တရာလုံးယုံမှားလာဟုတ်နိုးဟုတ်လိတ်ဓမ္မရဲ့ဟုတ်ကောင်းပါရဲ့ဟုတ်ဓမ္မရဲ့ဟုတ်ကောင်းဓမ္မရဲ့လာလိုက်တာနော် မှန်ပါတယ်ဆရာ ဘယ်ဘွားမှာဒီတန်တရားကြီးမရှင်းခဲ့နိုင်ဘူးတဲ့ဒီယုံမှားခြင်းဘယ်တော့မှမလင်းခဲ့ဘူးတဲ့အဲ့ဒါဘွားတိုင်းဒီတိုင်းလာတာဘယ်လောက်များရှုပ်ထွေးတဲ့အယူဝါဒမှတ်လို့ဒါပြီးလို့ဒီခန္ဓာကောင်ကြီးဖြစ်လာတာသမုဒိအနေနဲ့ပြောရင်ဒီလူကောင်ဖြစ်လာလားယောက်ျားကောင်ဖြစ်လာလားမိန်းမကောင်ဖြစ်လာလားခွေးဝဲကျက်ငှက်ဒီတတ္တဝါကောင်ကြီးဖြစ်လာတာမိဘဓမ္မကြောင့်ဖြစ်တာပေါ့နတ်မလို့ဖြစ်တာပေါ့တရားမလို့ဖြစ်တာပေါ့ဓမ္မပိန်တို့အမျိုးမျိုးတော့တကိုးကြီးပဲရှိတဲ့ပုဂ္ဂိုလ်တွေဖန်ဆင်းလို့ဖြစ်တာပေါ့သာဝရဖန်ဆင်းလို့ဖြစ်တာကိုရာမလို့ဖြစ်တာအယူဝါဒတွေအမျိုးမလာဘူးလား လာပါရဲ့ဆရာ အဲဒီလိုရှုပ်ထွေးနေတဲ့အလုပ်တရားဟုံနိုးနဲ့အမျိုးမျိုးရှုပ်ထွေးလာတဲ့ယနာမကင်းယနာမရှင်းတဲ့မိမိတို့ရင်တွင်းမှာပါလာတဲ့ယုံမှားခြင်းပြုသောကိက္ခတရားကြီးအခုလိုခန္ဓာ၅ပါးဖြစ်ခြင်းအကြောင်းရင်းနဲ့ချုပ်ခြင်းအကြောင်းရင်းတစ်ပါးပြသနားလည်ပေါ်တော့ရှင်းသွားရောတဲ့ဒါကြောင့်ဒီပစ္စယပရိက္ခညာပြီးတဲ့ပုဂ္ဂိုလ်များဝိသုဒ္ဓိ9ပါးမှာနံပါတ်4ဆိုတဲ့ကိက္ခဝိဒရဏဝိသုဒ္ဓိရပါတယ်နော် မှန်ပါတယ်ဆရာ ဒါကိက္ခဆိုတာယုံမှားမှုခေါ်တယ်ဝိတရဏဆိုတာလွန်မြောက်တာခေါ်တယ်ဝိသုဒ္ဓိဆိုတာစင်ကြယ်သွားတာတသန္တရာလုံးကဘယ်တော့မှမရှင်းနိုင်မလင်းနိုင်တဲ့ရှုပ်ထွေးပွေလေးနေသောစင်းရှုပ်ကြီးကိုအခုမှရှင်းရပြီပေါ့ဒီလိုနားလည်သွားတာဘာလို့တန်ဖိုးရှိတဲ့ညာမလို့နော် မှန်ပါတယ်ဆရာ ဒါကြောင့်ဒီဥရိယဘုရားဆိုတဲ့သဘောလေးဥရိယကခန္ဓာ၅ပါးဖြစ်ခြင်းအကြောင်းရင်းဝရဆိုတာခန္ဓာ၅ပါးချုပ်ခြင်းအကြောင်းရင်းနော် မှန်ပါတယ်ဆရာ အဲ့ဒီနှစ်ပါးမှာဒါကိုတော်တော်လေးနည်းနည်းလေးကြီးတွန်းကြတဲ့ပြတာတရားမို့ဥရိယဘုရားဉာဏ်ကိုပြတဲ့လူများပြောတဲ့သူများသင်ကြားတဲ့ပုဂ္ဂိုလ်များလည်းပဲအပြောဆိုလည်းနည်းနည်းများလို့ဘယ်လိုများနေတော့ဥပဒီရင်းဆိုတဲ့ခဏငယ်သုံးချက်နဲ့ဆက်စပ်ပြီးဖြစ်နေတဲ့ယုတ်တရားနံတရားခန္ဓာ၅ပါးကိုပဲတူဥပမှာတူဥပတို့ပြောင်းရွှေ့အသေးဟောင်းပြောင်းတဲ့သဘောလေးတွေပဲဒါအဖြစ်နဲ့အပြည့်လို့ပြောကြတယ်လို့နော် မှန်ပါတယ်ဆရာ ဥရိယဗျာဉာဏ်ဆိုတာဒါပါပဲလို့အဲ့ဒါလည်းမဟုတ်တဲ့အကြောင်းပေါ့ဒီလိုအဖြစ်နဲ့အပြည့်ကလေးကိုဥရိယဗျာလို့ရွယ်ပြီးခေါ်ခြင်းမဟုတ်ပါဘူးဒီလိုအဖြစ်နဲ့အပြည့်ကတော့အနိစ္စလက္ခဏာအဖြစ်ရှုရတဲ့တရားပါလို့ဟုတ်ကလား မှန်ပါတယ်ဆရာ အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအဖြစ်ရှုရတဲ့တရားပါဓမ္မတရားမှာအစဉ်အပြည့်ဖြစ်ဆိုတဲ့သဘောကလက္ခဏာရေး၃ပါးဖြင့်တင်စားပြီးတော့သင်ရှားအောင်ပွားများအားထုတ်ရတဲ့တရားပါလို့အမှန်စင်စစ်ကတော့ဥရိယဘုရားဆိုတာကတော့ခန္ဓာ၅ပါးဖြစ်လာတော့အကြောင်းရင်းတရားနဲ့ခန္ဓာ၅ပါးချုပ်ခြင်းရဲ့အကြောင်းရင်းတရားနှစ်ပါးကိုပြတ်သားနားလည်မှုဒါမှဥရိယဘုရားအစစ်ဆိုတာလည်းဝေးထားတဲ့
ဉာဏ်စဉ်စာတဲ့ပါဠိအကူကနဲ့ပြပြီးသားဖြစ်ပါ၏